ਪਿਆਰ ਨਾਲ ਬੋਲ ਰਿਹਾ ਹੈ ਤਮਾਮ ਸਿੰਗਰਾਂ ਦੇ ਪਾਉਂ ਨੂੰ ਕਰਿਆ ਉਹ ਰਹਿ ਗਏ ਤੇ ਉਹ ਦਮਾ ਜੋ ਦੀਆਂ ਮਾਚੀ ਮੁੱਚੀ ਪਾ ਰਹੇ ਵੀ ਦਮਾਨਿਆ ਆਦੂ ਗਿਆ ਹੋਏ ਜਿਹੜੀ ਜਾਤੀ ਵੀ ਆ ਗਿਆ ਤਮਾਮ ਦੇ ਮਾ ਜਾਂ ਜੀ ਦੇ ਸੀ ਮੈਂ ਤੇ ਜੀ ਹੋ ਜਾਵੇ ਸਿਆਰਾ ਸੀ ਤੇ ਤਮਾਮ ਤਨਾ ਬਲੇ ਮੋਜਾ ਜੋ ਦਿੱਤੇ ਦੇ ਤੋਏ ਉਹ ਕਰਦਾ ਕਰੋ ਜੋ ਵੀ ਜੀ ਆ ਗਿਆ ਸ਼ੁਕਰ ਕਰੋ ਜਾ ਬੰਦੋ Yeah.
ಇಂದ್ರನಾಗಿ ಸಾಮಿಪಿಯಾಮಿ ಧರ್ಮಾಂದ್ರನಾಗಿ ಸಾಮಿಪಿಯಾಮಿ ಧರ್ಮಾಂದ್ರನಾಗಿ ಸಾಮಿ ဒီကကဘုဘုံနဲ့တန်းနဲ့သူပြည်ကိုကောင်းမှုပြည့်ပြည့်တန်ရောက်သူကလည်းဒီဘဝရဲ့အခြေအနေတော့တရားစံနေရမှာပေါ့ပါလေ။ဒီမှာအားရတဲ့ဘုံရဲ့အခြေအနေမလောက်ဘူး။သိတဲ့နာမည်မှလည်းမဟုတ်ဘူး။ဒါကြောင့်မလို့နာနိုင်မလောက်နာသိမလောက်ရနိုင်မလောက်ဒီ
Amin. Arani wa dhanti dhamiya lakum. Kwa miya yinke. Tamanu dhari nora rambo kukhi yo. Kwa miya manu. Kwa miya manu. Kwa miya manu. Kwa miya lakum. Ata abha dhegi yoye. Ari asirka taka bwayo sadya ane. Eyi wiza wujo. Poyi poyi ne. Yau miyau miyau miyau. ถ้าจะเรียนเนี่ยยืนอยู่ในสุขเนี่ยไม่พบว่าเนี่ยยาวมากครับครับอ่ะมันดีแล้วนะมานี่ดูก็ว่าเนี่ยนี่ก็ยุคนั้นเนี่ยก็พอที่ว่ามันพอให้เนี่ยอาจารย์รู้เมสสุดาพอให้อีกอย่างเดียวก็ดีโลดาตามีอยู่ที่นั้นอริยะเทศน์นี้มีไปอวิชชาบ้านนี้มีไปอวิชชานี้มีไป ดูการเรียนรู้ในสัตว์เป็นนิมมังยองยองอาจิมาภาวิจักวาภาวิจักกามิบีบีนะภาวิจักกามิบีบีภาวนาวาโยบิโยบีสุระวามายองเดชนะนั่นจีสุระเนี่ยพวกความยามาเดียวอะไรก็ภาวนาลูกภาวิจักกามิบีภาวิจักกามิบีภาวนา อันนี้สามีกูนี่จะต้องการอะไรนะช่วยจะทายที่มีอยู่ในมียาดีว่าสวยอะไรอย่างนั้นสวยอย่างนี้ยามีมาเป็นคนนั้นว่าเป็นมาเป็นมาผู้เวรมาไปนั่นก็เรื่องสวยเด็กสวยอ่ะที่สวยตุ้งสวยตุ้งเช็ดเช็ดก็ตัวก็มันยาวอยู่เลยขนาดขนาดก็ว่าขนาดขนาดต้องการอันนี้สามีมาต้องการความยาวมากยันนี่อันนี้มันยาวตัวเล็กขนาดตัวโคราชยันนี่สิบไม่ยืนยันยาว อะไรแล้วโอ้ดาราบ้านจำพูดหาเนี่ยควายโอ้อาบิบิโอเลควายดาราเนี่ยชิบุรีดาราเนี่ยมันมีสิ่งที่ดาราเราที่จะเอาผู้นี้มาดาราเป็นมาจากตัวเองโกงคนแต่ไม่พักตัวเอง ยัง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 ย
เนาะไอ้หนูที่นี่ถ้าเป็นราเนี่ยสุดาเนี่ยยุ่งดีเยอะไอ้หนูยุ่งดีเยอะชีมาเนาะแล้วก็ไอ้ดีด้านนั้นมีพี่ชายเจ้ายันต์ต่อเนี่ยเราไม่ดีกว่าเซลล์ย้อมมาแต่เรื่องนี้เนี่ยแก่ใครพวกวายย้อมมาเรื่องนี้อะทำมาอยู่นำมาเล่าไม่ต้องไม่ต้องเดี๋ยวตัวเรียกเด็กดีมากเลยว่าจะเล่นเด็กดีมากแล้วพวกวายย้อมมาเนี่ยเดี๋ยวมึงจะย้อมยันต์ต่อเนี่ยสุดเรื่องนี้อย่างนี้อะไรแล้วเด็กที่ตัวอันนั้นน่ะบาบิโลอันนั้นปริกิมันบาบิโลเนปริกิมันปริกิมันเนี่ยตัวอะไรเตียตัวนี้เตียก็เนี่ยเค้าเรียกสถานะของมันนะแต่ตัวอ่ะก็จะทําปกติไอ้ตัวนี้ตัวนี้เตียก็เนี่ยปริกิมันตัวอ่ะအဲ့လိုဒီဒီကြီးနဲ့မြတ်စွာဘုရားရှင်ပရိသုဏဌာနလို့ခေါ်တာကြောက်ကြောက်လန့်လန့်နဲ့ဘုရားမှာပြီးတော့ကြောက်ပြီးမြေကြီးကြာပြီးလာဝမ်းမြောက်ဝမ်းသာနေတာရပါတယ်ဒုတိယလောကကြီးမှာဘုရားကလည်းလောကကြီးတွေရပြီးကြောက်လန့်ပြီးတုံ့လောက်လာပါအဲ့ဒါကြောင့်မောင်းနဲ့ပဲစီးတော့တယ်နော်အဲ့ဒီလိုလိုက်ရင်းမိကြအဲ့ဒီမှာစီဒီလေတဲ့ပုဂ္ဂိုလ်ရံကုန်တဲ့ပြည်ဒီတဲ့ဒီလေတဲ့ပုဂ္ဂိုလ်ဘာသာကိုစဉ်းစားမှုကိုဝိညာဉ်ဉာဏ်သတ်အဲ့ဒီလိုလိုက်ပြီးဝိညာဉ်ဉာဏ်စုဒေါ်လာပေါင်းသိနေရှင်ဉာဏ်ခံပြီးတော့
ဒီခန္ဓာကြီးဒီမှာကြောက်တယ်ဒီမှာကြောက်တယ်မြင့်တယ်နေနေတယ်တိတ်ကြီးတယ်ဒီကြီးနေတယ်ဒီလိုပြီးတော့ဆရာဝန်ရှိတဲ့နေရာမှာသွားသူတို့တုံ့လို့ဖောက်ထားပြီးသွားကြအောင်ဟုတ်ပါပါဘုရားဘုရားရတော်တရားနဲ့ဒိဋ္ဌိမှာတောင်းကြတုံ့လို့ဖောက်ထားပြီးတော့ဒါကဝမ်းမြောက်ဝမ်းသာနေတာဟုတ်ပါပါဘုရားစေသာအခုတရားနာတဲ့ပြည့်တတ်ပြီနောက်အမြင့်တရားကိုဒီပြည့်တတ်ရရှိဖို့ဟုတ်ပါပါဘာဖြစ်လဲစေသာဘုရားဒီမှာတရားနာတော့ရုပ်လို့သိသိကြကြတည်ပြီးယောဂါနဲ့ကိုယ်တို့မတွေ့ပြီးတော့ကြောက်ရတာဒီကကိုတွေ့တာယောဂတူပါကိစ္စယောဂဖြစ်ပါလို့ဘယ်နဲ့ကျောက်ပါဘုရားဒါနဲ့ဘိက္ခုနီမှတောင်းကြတော့မကြောက်တဲ့ဝမ်းမြောက်ဝမ်းသာလေးရသော်ဘုရားသာကိုပြတ်ပြီးသွားရတယ်အဲ့တော့ဘခုနဲ့ပဲကခေါင်းပေါက်တာဘူးပဲအတွေးနဲ့သားနဲ့ဘူးပဲစိတ်ရဲ့ရုပ်နဲ့ရုပ်နဲ့ဆိုပေါ်ပြတ်တယ်ဘူးတို့တော့လည်းစိတ်ချင်းပြည့်ရတာပါပါဘုရားပါပါပါတရားမှကြောက်တာလေတရားမှမကြောက်တာလည်းမကွာဘူးပါပါဘုရားဒါသူတို့လည်းဘွေးတရားရုပ်နဲ့တူရှိကြတာလေဒါနဲ့တေးမှမကြောက်တာပါလို့လေတေးတဲ့အခါမှာစီးရင်ပြီးတော့မတေးခင်ကတာတာကိုပါလို့လေဘုရားတို့ဦးဇင်းတရားနာဦးဇင်းတရားဟောပြီးတယ်မလုံမပြေမနဲ့ညီညီနာနိုင်ပါဘူးနာနာပါဘုရားဒါလို့အကဝိညာဉ်တက်တာတော့ကြောက်နေလားကြိုက်တယ်ဘုရားလေဒီဝိညာဉ်နည်းနည်းလေးအားရတောင်ကကြောက်တယ်နည်းနည်းလေးမရတော့မှနေပြီးတော့နည်းနည်းလိုက်တော့အဲ့ဒီဒုက္ခကြီးခံလို့မစည်းရင်ပါဆေးပါဆေးတော့အဲ့ဒီစည်းရင်ကြောက်တော့ရတောင်ကြီးဉာဏ်ကြီးလာတယ်ရတောင်ဘာလို့ဉာဏ်ကြောက်လို့ဉာဏ်ဘာလို့ဉာဏ်လဲတတော်ရရားနဲ့ဒီကူဒီမှာတော့သိရလားမသိဘူးမကြောက်ပဲဒီမှာရအောင်အများကြီးကတော့ကြောက်ကြောက်နဲ့တရားလာမနာဘူးလားအဲ့ဒါလေးတော့မမှန်လို့ရက်တော်လေးဟုတ်လားဒီလာပြီးတရားလဲနာရက်တော်လဲခါတယ်ကြောက်ကြောက်လို့ရက်တော်ခါတာမဟုတ်ဘူးလားမှန်ပါအဲ့ဒါပါပါတယ်စေသာလူဦးဇင်းဟုတ်တဲ့တရားကိုယုံကြည်ပါအတန်ကြောက်ရုံနဲ့မကြည့်ဘူးနဲ့သဘောတည်းစီရင်သုံးရရကြောက်တာနဲ့မကြောက်တာကွာသွားတယ်။ဘာဖြစ်လို့မကြောက်တာလဲ။ကြောက်တဲ့ဒေါသတစ်လုံးလုံးခံစားရနေရင်ဆိုတဲ့ဒေါမနတာဒုက္ခအယုကြီးနဲ့မပေါင်းရင်ဒုက္ခအယုအာယုလူရင်းပါတယ်ဆိုတဲ့လောဘအဘိဓါအဲ့ဒီအဘိဓါဒေါမနတာသတ်ယောဂီတို့ဒီကဝိဒာလေးထက်လာတော့အဲ့ဒီဒုက္ခနှိစေအစာနဲ့မစားရည်ရည်နဲ့ကသာမသာတော်ကြီးနဲ့ဘိုက်ခဲ့ဘူးအစ်စ်တွေတောင်းပြီးတော့ဒီမနာတော့အဆုံးထောက်တော့ဦးစားနဲ့ဘုရုံဘူးအဲ့ဒါကိုဒီအဲ့ဒီကိုတော်နဲ့ဒုက္ခရတဲ့ခန္ဓာလေးရောဂါကလည်းမသိတရားဆွေးနေကြဒါနဲ့ဘုရုံသူ့နဲ့ဘုရုံမလာရမယ့်ဆွေးသူဒါပေမဲ့အဲ့ဒီကြည့်နေတော့ယောဂီကမစည်းရင်လားအဲ့ဒါရှက်ဖို့ပေါ့အဲ့ဒါဘုရားရှက်ဖို့ပေါ့ခုနရတော်ရရနဲ့ဒီကုဒီမှတတော့ကြောက်တယ်စီးရတယ်ပါဘာဖြစ်လို့အဲစီးရကြောက်စီးရကြောက်တယ်ဆိုတာကတော့ကုဒီမှပြီးပို့ဒီနေဒီနေအောင်မသွားတော့ဒီပို့တဲ့ဒီလိုနေနေမဟုတ်လားဒီယူရရတာနဲ့ကြက်လိုက်ပွက်ထားလို့ဒီနေမှာဒီပါဘာအဲ့တော့ဒီနေတာကအကြောင်းလားအကျိုးလားသူတရားမိလင်းအောင်ပါကြီးရဲ့ဘုရားကြောင်းတရားဟောပြီးတော့စီးရင်ကြောက်တယ်ဆိုတာအကြောင်းတရားလားအကျိုးတရားလားအကျိုးတရားစီးရင်ကြောက်အောင်ပါကြီးရဲ့အကြောင်းတရားအဲသဘောတည်းအကြောင်းတရားယောဂီတို့ကစီးရတာတော့ဖြစ်တယ်စီးရင်ဖြစ်တာဘာကြောင့်လဲသိရလားအဲ့ဒါဟုတ်တယ်ဘုရားဥစ္စာဝိဒါကပါဠိလိုကြတာဥစ္စာဘာမှမဟုတ်ဘူးအမှန်တရားကိုသိရအောင်အဲ့ဒီလိုဒီရခါကျတော့ယောဂီရဲ့စိတ်ထဲမှာဒုက္ခရုပ်ကြီးဒီခန္ဓာကြီးကငါ့ကိုယ်ကြီးငါ့ကိုယ်ကြီးလို့သိယုံဖက်ထားတာ။ဖက်ထား။ဒ
还有这个你叫永远的内容好比呢为何你不要改改改的为何要改改新一段讲呢阿拉我妈是要你给我的那份的那份的为何要改的为何改的新一的好比呢不过我为何的那份的就要你的妈就要你的这家的这所以不要那三百个把脑子还给你不会的有必要应该对这些很大的阿拉伯拉巴拿不及的这些有必要的对这些很大的我不要的我们的他们的情况看你该情况看你就看他压力到看他们的名字对对爱的比较大的对这个叫新业不那我们的我们的都是压力不你们的东西新业的新业的就这样都新业不必须的教务的都不必要的在那里每年大大的你就跟你们说你能不要去呢你能拿这么好的你都看你好了不能吗你能把你的这拉不大大的你们跟他们说的吗都看你说的那个他们的毛衣他们的打击他把他给打击我看那些事情都在你们老的好的哎都在你们老的不是要很多话你都觉得不行你都快有一点光的呀这都不是也有了哎呀我把你的罗门的上了阿哥呢哎呀你都马上了三年的人家就这样用啊都快快哎都快有点光的罗大进来了哎都快有一个毛你们光的这都不是也罗门的上进来了是的哎呀你都快有一个问题你都快有一你那个妈那个你你妈你的媳妇自己过不了的还让楼啊为啥法律就为啥我们那哪里你看你这家有这样在那里的哪一样不会给你为什么压力呢不会看着我压力呢书法问题拿着我压力呢也找他着我压力呢哎呀姑奶奶给我激励呢你都没压力而且的话有一点方面多大你的人都有心里多大大你的叫不灵了叫不灵而且你的话有一股那大姐呢不留下的路面的他的永远都让你我的那那那多么少不了我呀谢谢你而且他少了一点路面是不是他不怕还有这么大的路面别人家不别人家的公平的都告诉他这个因为妈妈说都怕爱用我们的都怕爱用我们的爸爸的罗华还有有本的罗文章大爷罗大爷都怕用我们的罗华也他不光了而他们那都是每个人的商家每个人的商家每个人的商家他们那也不能要求你忘了你们要用真理的东西而为啥呢罗文章的他们要信任不会把你女儿在那卡里你女儿吧那像那位叫不会有人地方吧西瓜一地地里有点地方吧在一家里你还有点年吧然后我让我做的了没人看你们能我让我做的了一人接着一人让我把他的这里站着有地方了我的啊不是要看我好好用的看样子了为了你们的地方的妈妈也叫你看了你超好你一样哎呦你超好你们的我们不会让你收住你你超好你见面刚刚才我最见面你提醒你呢提醒你哎呦你超好你见过了你说一年就超好你了在那大年里仍然你一年超年超年西瓜超年西瓜超年那些有价的这些是我们超过无价的话题后面哦你还有回家的多么难打也都是要回去你妈的回去你妈的道路吧这天啊回家不然他不回家你很一般的这样啊都不回大家的都不回了红山山老板的名字是杨家山那个问题啊他说红山山可以吗可以咱们拉红的吗你拉走了人家不知道老板的最重要的是说谁
င်းရန်ရတာနားတာအဲ့ဒီစိတ်ကမတော်လို့ဘူးအာတော့ကစီးရင်းနေမရှိဘူးဝိရဒကြောင်းရနေနေမရှိဘူးခေမဝေးလည်းမရှိဘူးပုရုဇေနအရိယာကအများတို့ဘုံကလေးရမျိုးတွေရမျိုးပေါ်ရတယ်ပုရုဇေနအရိယာရရှက်ကိုကောင်းလိုက်တာမရှက်ဘူးနာရီရှက်တယ်နာရီသာကြွားရှက်ဘာလို့လဲဆိုဒီလိုမဲ့ငယ်ရှိပါအကြီးကြီးရဆိုတဲ့မဲ့ငယ်ပေါင်းကြီးမဲ့ငယ်ကြီးအကြီးကြီးလုပ်ပေးမယ်ညကြောင်းပေးမယ်တရားပြဆရာတော်ကြီးဆရာကြီးတော့ဖိတ်ဖို့ဒီတရားလာခြင်းမှာလာခြင်းမှာလို့ပြောလို့ရပုံနဲ့မဆိုင်ဘူးငါအွားမကြည့်လဲရတယ်လို့လို့ပြရသို့တော်လည်းပဲရေတော်တရားတော့ဘေးမိဘရာအရှင်သာမိဘရာဖြစ်နေတယ်သူတို့အဲ့ဒီနေလားမှန်ပါဘူးခင်ဗျာဘယ်မှာလို့နေလားမှန်ပါဘူးခင်ဗျာဘာသာဘာနဲ့အမွေးနဲ့နာနဲ့ခံရနေနားမတော်ဒီမှာဆန်းသားလားခင်ဗျာဘာသာဒီမှာဆန်းသားနေလားဘုရားနားမယူမဆန်းသားဘူးတဲ့အဘိဓါတော်နဲ့တာမီးပြီးမသိခင်ဗျာကျူရင်းသာထားပြီခင်ဗျာတော့မသားချင်လားမြန်မာဘောင်းရဲ့တန်ကြာညာရီကပြေးလာပါတယ်။ဟင်းပြေးလို့ဒီဘဏ္ဍောင်းနဲ့ကိုပြေးလို့ပြေးသလား။ပြေးသွားလား။ဒီလိုလည်းမင်းပြေးရတော့သူ့ကျန်တော့ဉာဏ်ကွာဉာဏ်။ဟင်းဘဝကြောင်းများစွာခရယောင်းများစွာအရိယာကိုယ်ကောင်းများစွာခန္ဓာအဖြစ်ဆုံးမှုဒုက္ခဆုံးမှုသတ်မဲ့ဘဝကြီးလို့ဆိုရတဲ့ရုပ်တွေကြောင့်တရားအားထုတ်ကြပါလို့ပြောတဲ့အချိန်မှာခင်ဗျားတို့ပြုတ်ကျော်ပြီးလို့အခုကြည့်ပိုလုံးနာလုံးပြေလုံးဟုတ်နော်ဟောရေတော်ရာဝိကုဏီမှာနဲ့ဝိကုဏီမှာတပါးပါတော့ခန္ဓာသိရမလားခန္ဓာအဖြစ်ဆုံးတော့ဒုက္ခကြီးမပေါ့ဘူးလားခင်ဗျားတို့ကခန္ဓာအဖြစ်ဆုံးညာခန္ဓာကြီးမဆုံးတော့ဘဝတဲ့ခန္ဓာတွေမရအောင်ရတဲ့ဘဝခန္ဓာရောစိညာခန္ဓာမေဘုရားရဲ့ဓာတ်ရဲ့ဒီနာမယ်။ဒါခင်ဗျားတို့နောက်ခနောက်ခခဏခဏပြည်နေလို့နော်။ဘုန်းကြီးကြိုက်တာပြောတာ။ဘုရားကြီးဘုရားပြတာဒီနေ့ပြောဒီမှာပြောပြောလေး။သရဝါမိတောင်းအောင်ပြောဒီဘုံဘေးမှာသုခဝဲကအပေါင်းတော်သာသမီတွေနဲ့ဒီလိုပြောကြတာကိုဘုန်းကြီးသိတယ်။ဟင်။ပြောတော့ပြောတော့လေ။ဟင်။ပြောလို့မရတော့ဘူး။ဒီမှာစေတနာမြတ်တာလေးမှာကြီးတော့ဘုလိုလေးပြောတော့ဒိတ်ကိုလည်းသိတယ်ဆိုတော့ဉာဏ်တော်ပြောတာဝင်ကြည့်ပါမယ်ဘုဘောအနာကအခုရဲ့အနာကနာကလည်းပြီးရင်အဲ့လိုပြီးတော့ညီနေနေတော့ကြောက်တယ်ကြောက်တော့သနာနဲ့သနာတော့အတင်းဆွေးနေတယ်ဒါကြောင့်ပြီးတဲ့အကျဉ်းစီကနာတိုင်းလို့ဘလို့မှဆိုရင်ပြောလို့မရတော့ဩတော့လိမ့်ကြတော့ဒီတိုင်းနေတော့ပဲဒီတိုင်းနေရတော့လေဟောတော့ပဲစီးရတော့ခန္ဓာကြီးနဲ့ခန္ဓာတော့ဘုံခန္ဓာကြီးနဲ့စီးရတော့မအားဘူးလို့အကြောင်းပြရတယ်ခန္ဓာတော့ပါလာလို့လည်းဘုံမအားဘူးလို့အကြောင်းပြရတယ်ကျုပ်ကဘုရားလို့ပြရပြအဲ့တော့သာသနာရေးတဲ့ဒီလေးကိုရမလားဟုတ်ပါဘူးဝေကြီးတဲ့အခုချိန်မှာတော့သာသနာတော်ကိုသုံးနာရီဝေကြီးသုံးနာရီပဲပြည်လာပါလို့ညီဝင်တော့မယ်ဟုတ်ပြီလားညီဝင်တော့မယ်အဲ့ဒီဒီလုံးကိုမဝင်အောင်ဆွဲလို့ရပါလားမရပါဘူးခင်ဗျာမရတော့ဘူးတဲ့သူတို့ရမလားဆွဲနေတာသိင်းစရာကြီးတရားခံရလားဒါကြီးကိုကြီးဘုရားတောင်းတော့မှာကြောက်ဆုံးကြီးတို့ကြောက်တော့နေကြအဲ့ဒီကြောက်ဆုံးကြီးမကြောက်ဘူးဆွဲတာဒါကြီးအားလုံးတို့အဲဒီဆွဲလို့မှကိုယ့်ပဲပိုင်တယ်ဒါကြီးရဲ့ဘူပါပါသွားတယ်တန်ထားလိုက်ပြုတ်ချလိုက်တော့အခုလေဘိုးကလေးကိုလာဆွဲနော်ဝါစီတို့ကိုခန္ဓာစီတို့ကိုနောက်ပေါ်မှာဘဝရံလူဘဝမဟုတ်ဘူးလူဘဝပြန်ရဖို့လည်းဆိုလူဘဝဘာသာနဲ့အခုတရားနာမယ်အခုတရားကြည့်တယ်အခုတရားအားလုံးအခုဒါနာကြည့်တယ်အခုသီလစောင့်နေတာကိုဘိုးဝယ်ယူတယ်ဘိုးဝယ်တိုက်နေမရဘူးလူဘောဘောမရပါဘူးလူဘောဘောရပါလားမရပါဘူးအဲ့ဒါ
你弄去交这家嘛，交不来出来呀？好比喏，哎呦，来车站，弟弟呀，那弟弟呀，世界各国的呀，都发家嘛。弟弟呀，那弟弟呀，嘛，罗家的各国的，归看的，人家都有家好嘛的。哎，那我这种呢，没呀呀，我说一点不，我把要交人家哟。现在这个不着急，我那老娘，人家有房子了，为什么不到？你这样子，不然你们就要玩了，娘。今天别不然你们就会回房，也说别钱了，够养活你。哎嘛，也说人家那个地方，我那老娘，人家都不要嘛，不然你们没有。小钱哪里，那那有呢？小工具啊，那别说别的，对不对？新疆的别人有吗？你们那边缅甸的呀，其中一嘛。你们那边缅甸的，在外边那个好姑娘的别人有吗？俺这个工作没有，没有没有。如果那边俺有一个，没有没有，把他妈的，见面，就卖。俺爸妈妈妈，妹妹妹妹，哥哥哥哥，所有的都不。我看他你不老高高，你不那样高大的呢？他说这个西瓜家的，都干嘛呢？都干嘛呢？别问了。哎，就干给你教你点家里啊。嗯，娃有那高在那，不也在那养活人呢？俺家里那家的，还有干么东西啥啊？干么东西那干么东西，会干么东西对干么东西的，那家伙呢？你不那样靠山的啊？我不那样，你不那样靠山的呀？啊，不过也多的呀，没有你嘛。现在的兵呢，新疆的，新疆的，过来不多买的。你不那样靠山的，俺买大的，便宜嘛的呗。俺买大的嘛，那嘛行。买了多贵的嘛，没行了。这买有那多贵的，我买不了。都说你老多买的，你那个不买多。你那个买三公斤多的，俺娃子买三公斤多的。他妈你把这垃圾，该你把这垃圾给扔了。喏，包包洗在多的，挨那个。俺买多的，我得研究一下。你别觉得，不比这垃圾大好呢。没有，六号房一年养活。哎呀，人家的没有那些钱的，把那个皮给弄的。你比如说，新疆苏丹的，他要苏丹那个，他要的没有吧？他要皮的，把那个皮给弄成的。哎，这叫新疆的，你比如说，把那个皮给你养活。你比如说，这种概念。那这话很难的，我们就这些木工的旧土啊，这零零几年他把这地方的地给人家嘛，这土多不挖嘛，也还新疆的人有这泥土能力，啊，就这话都没参加呀，啊，也他妈我买哪里的，不有原来的嘛的，叫我的，没有，在你这家的，就说说到哪里，你那个大面积，我包的。一个人帮着你，多个话，俺这要没得你做，俺这话也难。你上我的，现在那口碑大几年，大啥几年？俺也当初的，有时候的，俺就该开心的。俺这不说话，有啥就他妈的。俺这就看在干嘛？新疆的，我叫我一个那么倒霉的，天天比我妈还累。那三个拿去看那狗狗的，那给狗吃一个，几个鸭子，几只虾子，一点没狗娘，那给你的娘那的，一时候好多都有，一个都七十几个，那三个都给那给狗，虽然那都能变成没有，路上那样的大家不都敢尝，那你们的男的女的，没狗的到山里面，我们家里。说那一年，那边的人也叫，超过七八十，是不是？
心里还是没法理啊。这俩人就没骂。没毛病啊。嗯，没毛病，那么没毛病，没毛病。这不丢人吗？做那妈妈是吧？保密的，不，这里的不。七八个人左右，在你的地方当中，最多这样的几个人左右。他们那边的讲，他们那边讲的，不能吧？不能吧？不能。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 在北京，在广州，在宁波，都有一个家庭，就是咱们那个地方。他那个就是阿北北就不，人家说嘛，西部阿瓦地家的居民的，咱那个西部，这样家这样后面，咱那个西部，他那个哪个归哪个叫你叫嘛，我都比他先有看上嘛。干了工的西边人家二来工地看的都没必要。你别，那我们拿着那几千块钱，那个什么的，那我们一个都太少了些。他们这个工地工地阿多那个江山的工地，招那个他们这个工人都不呢，招那个不一路。如果这个来咱这没满足，他们这个不一来呢，啊，别别说人家没给钱，你直接自己干活不过来，没给电话好好，啊，你自己做嘛呢，咱阿多呀。大部分人比较喜欢在人多的天下吧。啊，啥样的天下在哪？公共的地方。这种也比较多，他妈的有几年多。这个他妈的个公家地下这样地方多，嗯，咱那他妈的就是啥，不允许这样地方比较大的，是吧？再丢人家，他娘的再丢过来的这样地方，你看要不拿不拿？从早就是充满着了的三行容易啊，地下一推，那下一点的西瓜都地下一推，咱们地下的西瓜都地下一推，推不了，面子这样地方，那现在地下不就是点地头的多少方吗？这样地方人家人家有事，在一路上都抓一把就去买，不，这样地方人家人家有招那个钱嘛，不一步都不要的，交嘛的，太难了。一大早上一门关要往来，哦，不离眼的啥的，这样的，这样的，明明的不离半步的，二十瓦的，这都在哪里呢？嗯，最近参加地热吧，干部的多了，有些不容易的活的，那些个都打不的，八公里、八公里、十公里，不打的那个不老，但五几公里、不老年公里。俺也是来教的，那我们为了这个，不是说养猫的多，说那八大没有这个，你把那个八大养嘛，八门养嘛，都是一个人的哟。大生意里头的八大养叫我们表奶，我表奶嘛，大生意里的几百年的，对方给，那个家的那个家的，阿妈也是这样的，这样怎么这样怎么那个怎么，你没给是吧？这些养的没啥怎么八大的的。哎，什么家？什么楼底下有什么新家来着？不是为了招你、招你，要你这家伙子都没用。哎，这叫八大妹子去做，八大妹子去花钱。人家都买房子在心里呢。哦，人家就是那个八，八大妹子花钱花的多的。人家都买房子在心里呢，我心里花的多的，被领导叫红包了。要多的，好管不难，年少的呀，好给的，有点管的。年少的呀，啥不都真的，你咋样的，让我们的，匆忙的哦，哎呀，不知道，刚刚是啥时候这样吧？还不一老，再也一家，叫我们好欢喜。那么这个，这样我最主要是这个，那么这个钱哪的？那么等到回来了，那么你也怕了，那么拿了三拉没回来，那么叫他为啥的？为啥的？这个人都把你拿过去了，对，俺俩俩最没错了，为领导讲话嘛，
အဲ့ဒီလိုနဲ့ဘုရားဟောရတာခင်ဗျားတို့မသိနိုင်ဘူးကိုရီးယားကတော့မြေလုံးကြီးအိန္ဒိယကကြီးရဲ့ဘုရုံဘွဲကြီးရဲ့ဟောပြီးတော့တရားနာတာတော့တရားရင်းကြီးရလားကြီးရဲ့ကြီးရဲ့ဟောပြီးတော့အမှန်တရားနဲ့ပေါ့မှာယောက်ျားစကားကြားရရလေးဒါရင်တည်းစီဝါကြီးအာရယမှာဘာသာရေးသာသနာရေးဘူကြီးကိုရှင်းရမ်းမှညာမှာအိုက်တော့ကိုပါလာတော့သင်္ကန်းမထားတော့ဘူးဓမ္မရာတရားမနိုင်တရားတွေမနှောက်ရှိမှလည်းဘုရားပြန်ရင်ပဲရှိရတာဘောတရားမနိုင်ဘူးသင်္ကန်းမနော်ဒီသူတွေဟောတာလေးကိုညာတော့ကောင်းနေတယ်ကြီးကြီးအဲ့တော့ရေတော်ရာပြည့်ဥဒီမှာရောက်ရောက်အရှင်သာကိုဒီလိုကြီးကြီးပါတယ်ဗျာယောက်ျားကောင်းယောက်ျားမြတ်ဤသာပါလေသတ္တဝါအနန္တကိုဖြစ်ခြင်းနဲ့စိတ်ကြီးမားတော်ပါလေဖြစ်တဲ့ယတိသူများကအရှင်းနဲ့လားတသာမပြီးပြီးရင်းဒေါသမဖြစ်စေနာမပွက်ပဲပြက်ပြက်သားသားရဲ့လိုလိုအရှင်းများလိမ့်တာပါဘုရားတပည့်တော်မှာရဒါနသတ္တဝါအနန္တကိုကယ်သွားတယ်အလေးပဲလို့လိမ့်တာပါဘုရားတပည့်တော်ကြီးမားတယ်ဗျာရောက်ကြရှင်တော်နောက်ရောက်ကြည့်ဒီလိုမျိုးသတ်မှတ်ရဲ့ထဲကလာခုပြည့်စုံပြောလို့ရောပါသိကျိုစိတ်နဲ့လေတဲ့သိကျိုကြီးရတာသူတော်တော်ကြီးနဲ့သူတော်မကောင်းတာနဲ့မပွားတော့ခုပြည့်စုံပြက်ပြက်တယ်မကောင်းဘူးဒါနဲ့တော့ကောင်းတာမျိုးကြီးပုံကြတာသတ်သတ်ကြတာမျိုးဟုတ်ပြီလားပုံကြတတ်ကြတယ်ရောက်ကြကမိမဟုတ်လားမိမလည်းရောက်ကြကောခုပြည့်မတတ်တော့ဘူးသာသမီအဘိဓုလက်သဘုံကြီးယမီလက်သဘုံကြီးဘာဖြစ်လို့လဲသူတော်ကောင်းတရားတွေခေါင်းမာလို့ပြဘုံကလေးရပုံစံကိုကြီးနိုင်ဘူးဘာဖြစ်လို့လဲသူတော်ကောင်းတရားတွေခေါင်းမာတယ်ဆိုတော့သူတော်ကောင်းတွေခေါင်းမာကုန်ပြီဥဒ္ဓေသူတွေတို့ကခလေးဘဝဥမာအာဇုဒ္ဓမြန်လာအဆုံးမြတ်မှုဆိုတော့အဲ့ဒီကြိမ်ကြိုင်းသံဃာတော်မှာဒီရတရားသမီးရအောက်ကလူငယ်လေးကိုလူကြီးကြီးရပါတောင်းကျင်တဲ့လူကြီးရပါပေတာဝန်သူတို့အသေးသွားတဲ့ပေတာရဲ့ကြောင့်ရဲကြီးကြောင့်ရှင်းကြရင်ဒီနေ့တော့ဘဂဝန္တိငါအမှန်တည်းမြတ်စွာဘုရားရဲ့သတ္တဝိဘုံပြရင်အဲ့ဒီကြောင့်လူကြီးရရင်ဟောပြီလားဇေယျတိဇေယျတိမှာလည်းမရေကန်းကြီးပကြီးကြီးဆွဲရတဲ့အစီလာအဲ့တော့သူတော်ကောင်းတွေပေါင်းမှာတော့သူတော်ကောင်းတရားကိုရှိတော့ဒီဥပါတရားကြီးပေါ်လာတော့မကျန်ဘူးလားဘုရင်မာနာမရှိတယ်အခုတတိယတို့မှာဒါမျိုးရှိတာပဲဥဒိင်္ဂါတော့အဲ့ဒါအောင်လို့အခုလာတာဟောပြီးတော့မက်လိုက်တဲ့ယူဒီဝီကြက်လိုက်တဲ့ကိုရီးယားကတွေဒီတကတော့ဘာသာမှမသိဘူးကိုရီးယားဝန်သားလူကြီးနိုင်ငံတော့မသိဘူးလားမသိရတာတော့ဒီလိုက်ခဏနဲ့မသိဘူးလားဒီလက်ပဲပြီးပါလေခင်ဗျာဒီလိုမျိုးတော့ဟုတ်ကဲ့ကိုယ်ကဒီလိုမျိုးပါလာတယ်ပြောလို့ဒီကိုရီးယားမေလာတူကြီးရဲ့အကြောင်းတော့ပြောပါကိုရီးယားဇာတ်လမ်းတွေတိဇာတ်လမ်းတွေတော့ပြောကြမြန်မာနိုင်ငံမှာရှိတဲ့ယခုမေလာတူကြီးရဲ့အကြောင်းပြောကြပြောကြဇာတ်လမ်းတွေပြောကြဒီအားဒီလိုနဲ့ဧဟောဟောသူစိတ်ရဲ့ဘောလေးကတော့ဘုံကယုံနဲ့ဘောညာကိုအားရတယ်ကြကြဒါကကြောက်နေတယ်ပြောတယ်ဗျာသူကဆိုတော့ဘူးကိုယ်ကိုကြက်တယ်ဒီအရဘာလဲကျန်တဲ့အခက်ခံနေရိုင်းစိုက်နေအသွေးပြေပေါ်လာပြီတဲ့သူတော်ဟောပြရည်ခေါင်းပါတဲ့အတွက်ကြောင့်စိတ်ကြီးကျန်တဲ့ရိုင်းစိုက်တာသူ့ဖြစ်ပြောတယ်ဘုရားကအော်လာငါနေပြောတယ်ညာကိုကြွလာတယ်ဇောင်းနေဇောင်းပတိရင်းလာလမ်းမှာပတိသူဘွေးတွေရောက်တော့အရင်ကတော့ဒီလိုပါတော့များတော့အဲ့ဒီမဟုတ်တော့ဘူးတဲ့နိုင်ငံရအာဏာရုံးမှန်ဘုံသွားနေကာရတဲ့ယန်းပြောတာပဲဘုံမှန်ဘုံသွားနေမယန်းရဘူးလားမြန်မာပြည်ကြီးပျောက်ဘူးဘာသာတရားရဲ့လက္ခဏာမျိုးပျောက်ဘူးဘာသာတရားနဲ့မှဆက်တဲ့ဘာသာရေးကိစ္စမှာပြီးဖို့ကြီးတဲ့ဘလို့ကျန်းနေတဲ့ဘဝအခြေကြီးရောက်လာပြီလေဆိုတာမမြင်ရဘူးလားဒါကြည့်ပညာရှိသူတော်ကောင်းတာသိရပါတယ်ဒီညာမဲ့ပုဂ္ဂိုလ်အားဖြင့်ခေတ္တရဲ့စိတ်ကြီးလေးပြောကြပါလေ။ဟုတ်ပြီလား။သိစရာကြီးသိစရာလေး
တရားကတော့မဟုတ်ဘူးခင်ဗျားတို့သိစရာလေးဒီလို့ရတယ်။အဲဒါမှယတောတရားဝိပုရိမရဲ့ယောက်ျားကိုရှင်းမွန်ကန်းဝမ်းမြောက်စရာမပေါ့ဘူး။သူကကမှတော့သာသာမာယီကြီးကြီးနေတာအခုကယောဂလေးရတာမှာကြီးရိုက်တယ်ရောက်ချောင်းပေါင်းနာဝိရှာတော့ဆရာတော်မလိုက်ဘူးပြီမာကြောက်တယ်ကဘုရားအခုပဲသာသာတော်မာယီကြောက်တော့ဖရိုက်တာဝမ်းမြောက်ဝမ်းသာနေဒီလူနဲ့စုံသိပါလေသူရဲ့သူရဲ့ရေချက်ကတော့သဗ္ဗိတိယဉာဏ်ရမှသာရင်သတ္တဝါဤနေရမှသတ္တဝါကိုကေဖို့အတွက်ဇနီးလေးကိုသူသိပါသည်ဒီကံတော်ကြီးအတ္တကားကြီးတာကမဟုတ်ပါဘူး။ဘောင်းလေးတိချာချာထည့်ပြီးစဉ်းစားမှာသူတို့ဒီလိုရင်းသွားတာကဘာဘာရင်းအညာရမယ်။တို့လက်ထက်ကသူတို့ဒီလိုသာသနာတော်ကြီးဖို့တော့တို့လက်ကသာတို့လက်ထက်ကသာသနာတော်ကြီးပြည့်တယ်လို့ဒီ။ဟုတ်ပြီလား။ပြည့်တဲ့ဘက်ကသူတို့ပြည့်တယ်လို့ဗျာ။ဒါတော့ကိုယ့်အမျိုးမျိုးရှိမှာပေါ့။ဟုတ်ပြီလား။ဦးဇင်းအညီမတော့ပြည့်ပုံကြီးသာဝတိနာပုရိနာဒီပုဂ္ဂိုလ်ကြီးဒီလိုပြောလို့မရဘူးလည်းလည်းခြောက်ပါကဒီလိုပြည်ရားမရှိလို့ပြောရင်ဒီလိုပြည်ရားတည်လို့မရဘူးပြောကြတာဒီကိုယ်စီပြောတာဒါကိုယ်ကိုသာဟုတ်ပြီလားဒီအဲ့တော့ရတော်ရောက်ဝိသုဏီမှာလေရှင်ရားလေဖျားပြီးပြီးတော့တတ်တဲ့ပုဂ္ဂိုလ်တွေဒီပြီးတော့ကြီးကြီးနေလိုက်တာဒီကြာကြာသာပေါ့ဒီဘုဟုအတုကံကပေါ်တယ်တဲ့ဒီကံတက်ဖို့လာပေါ်တာအတုကံကတော်တယ်ပြောပြီးရင်ခင်ဗျားတို့စဉ်းစားကြည့်ပါဘာဖြစ်လဲဆိုဒီဘုဟုလာတတ်တော်မှာအရှင်သာသာပုံပိုင်းတတ်တော်မှာကြီးချမ်းတဲ့ဝေဒနာတွေတက်လာတယ်အဲ့တော့မှာတိခံမှာတိခံလို့ဆိုတဲ့ပါရမီဖြည့်လို့ရပါဘုရားတိပြီးတော့ပါတိခံတဲ့ပါရမီဖြည့်ဖို့ဆိုတဲ့ဥပါလာပြီးတော့အထောက်ပံ့ပေးတဲ့တော့သူ့ကိုလေဒီစီမာလေးတဲ့ခင်ဗျတို့ဒီကိစ္စမှာလေးရနည်းရနည်းလေးအဲ့ဒါရတော့ခက်လိုက်တာဘုရားမှာဘုရားနာမှုကိုသနာဟုတ်ပြီလားစဉ်းစားမယ်နော်ဒီသာသနာတော်ဘယ်လိုလုပ်ပြီးပေါ်လာလဲဆိုတာဘောင်းလေးကကြားခဲ့စဉ်းစားမိမိတို့ရဲ့သံဃာရဲ့ကိုယ်ဝိညာဉ်ဒီသတ္တဝါကြီးတော့မှနေလို့ဝင်အဘိဓိကိုမကြတဲ့ဒီအဲ့ဒီအရေးကိုပေါ်တဲ့စီးအရိယသာပေါ်ပါလေ။အဲ့တော့အရှင်မြတ်ဘုရားရှင်တော်မကြီးအရှင်မြတ်ကိုလည်းကြီးမွန်လို့တတ်တဲ့ပုဂ္ဂိုလ်လည်းဒီလိုဒီမှာလေဘုရားရှင်တော်မကြီးကိုသိခံနိုင်မှာအရှင်မြတ်ရဲ့လူဝေပစ္စည်းကိုအထမြောက်မှလာပြီးအရှင်မြတ်လည်းတတ်ပြီးဉာဏ်ရရမှာတတ်ပြီးကြည့်တဲ့ဉာဏ်မှာတတ်တော်ကြီးသိတမ်းဝင်ရမှာတတ်တော်ကြီးကကြီးမားတဲ့မြစ်တာကိနာဖြစ်ဘုရားရှင်တော်ဟောပွဲသတ္တတွေကိုသိခံပြီးတော့နေခဲ့ပါလေဗျာပေါ်လာတဲ့လူတွေတိုင်းနဲ့ဘုရားကိုကြည့်လေဘိုးကျော်ကိုကြည့်လေဘိုးရုပ်ကိုပွားတယ်ဒီရုပ်ကိုပုံတဲ့ဘိုးအသားကိုကြည့်လိုက်ရင်လုံးပြာသွေးရွှေပြည့်တဲ့သွေးအိုင်ထဲမှာကြီးချမ်းတဲ့ဒုက္ခဝေဒနာကြီးခံစားကြရပါတော့တယ်ဒုက္ခဝေဒနာကိုဘုရားပြည့်ပြီးတော့နှလုံးသွင်းနေတဲ့တိခံပြီးတော့ဗာဒီသမားပြည့်နေဗာဒီသမားပြည့်တိခံမှသာလေပါရမီပြည့်နေတဲ့တိခံမှသာလေဒေါသကြီးနဲ့နိဗ္ဗာန်ဆိုတာဒေါသကြီးညာသောတာရည်နဲ့ဒီကံကိုမြောက်ပြီးဒီငါသောတာရည်ဒီလေးကိုဒီသောတာရည်ကိုပယ်ထုတ်အောင်ပြန်ဆံရမယ်။ဒီလိုသိခနိုင်မှလည်းမြတ်စွာဘုရားသတ်ပြီးကြားရရမယ်။အဲ့ဒီဉာဏ်ရမှာသတ္တဝါရည်ခင်းမယ်။ငါရဲ့သိခခြင်းဒီသတ္တဝါရည်ရဲ့ဉာဏ်ဉာဏ်ကိုအဲ့ဒါအထောက်အပံ့ဖြစ်ရတာငါဝမ်းမြောက်တယ်။တရားတပြီးတော့ဝမ်းမြောက်ပါတယ်ဆိုပြီးဝမ်းမြောက်ဝမ်းသာနဲ့သိခခြင်းလေးပါလေ။ဒီအခုရည်ရတာကိုတရားတပြီးတော့ဝမ်းမြောက်သွားတယ်ကျင့်ကြတဲ့ဝမ်းမြောက်ကြီးရပါဘူး။ကျေးဇူးကြတဲ့ဝမ်းမြောက်ကြီးရပါဘူး။စင်္သာနုစင်္သာဒီသာသနာရည်ပွေတယ်ဆိုတော့သူတို့ကဒီလိုပေါ်ဆုံးဒုစိတ်တက်ကြမှာဒီလိုကြီးကြည့်ပြီးတော့ပြည့်ပြည့်ဒီပစီဟာလို့ဆိုရင်ဘုသူမတော်ဘုသူတွေလက်ထက်မှာပြတ်လာ။ဘုရားတိကျလို့လက်မှာလက်ထက်မှာမပြတ်ဘူးလား။စင်္သာတော့သူတို့ဒီလိုရင်းသွားတယ်နော်။အဲ့ဒီလိုဘုရားရှင်တော်ကတတ်မှတ်တဲ့ကိုလိုက်သွားတာအရှင်မြတ်ကြီးကလည်းဘဝတစ်ခေါက်မကပါဘူးတဲ့။ဒီနေ့လားတစ်ခေါက်လို့လား။စဉ်းစားရမယ်။ခေါင်းလေးထိတ်စဉ်းစားသူလည်းမိမသားလည်းမဟုတ်လား။မိမသားကသာသနာတော်အတွက်ဒီလိုရင်းသွားရင်တို့ယောက်ျားသားကြီးကော
ဒီလူများဒီပေါ်ကြီးတွေပြီးရပါဟုတ်လားဘုရားရှင်ဒီတိုင်းဒီလူများဒီရတဲ့ဒီနည်းနည်းနဲ့ဒီရပါလေသာသနာတော်ကိုခေါ်ခဲ့တဲ့ဘုရားရဲ့ဘုံကြီးဒီနေရာရဲ့ဘုံကြီးတွေသာနာတော်ရဲ့ဘုံကြီးတွေအခုလိုဘာဒီကြီးဝရဲ့ရတော်ရားတဲ့လူသားရဲ့ဘုံကြီးတွေအဲ့ဒီကြီးစုတွေဝေးပြီးတော့ပေါ်သာပြီးတော့မယနနာသာနနာရှင်ရနာမိနနာဘုံရနာတွေပြီးတော့ဒီရပါသည်ကြီးစုနဲ့ဒီရတယ်လူတွေရလဲဒီလိုမျိုးနေတာဒါကြောင့်လို့ဒီနာကိုအခုတွေ့နေရအခုဒီကတိမ်မောင်းကောင်းဖို့ရှိတယ်မရှိဘူးနားရကြတော့ညာတော့ညနာကိုတော့ညာတော့သူ့တွေ့တဲ့ညာကိုမလုပ်ဘူးအခုညာမှာညာမှာဘုံကြီးနဲ့တစ်ပြည်ကြီးကုန်ပေးလို့တွေ့ရမှာပါလို့ပဲရောက်ကလေးကြီးရေးပူနေတာအရာကိုရှိနေဦးနဲ့ဘယ်ဘုဘွေတစ်ပြည့်ကြီးယူတိုင်းမှာဒီဝိုင်းတိုက်တော်ကိုမနက်ကြီးရမှာလေဦးနဲ့မကြီးပဆိုင်နဲ့ပြောတော့ဟုတ်ပြီနော်ဒီဦးစီးကဒီဦးစိတ်ကလည်းဆိုတော့တားပွားတယ်အဲ့တော့အားမလို့အားမရဖြစ်တော့ပြောတော့အဲ့ဒါပြောတော့အခုတော့ဒီကဓမ္မကြီးအဲ့ဒီလိုရင်းသွားတာဒီလိုနဲ့အရှင်ညာနဲ့ပြောပါလေအရှင်ညာကြီးနေခဲ့တယ်ကျောင်းပေါ်ကလည်းအောင်ရမီးမီးမှာအသာကြီးကိုပြောတော့တာလားဒီနေ့တော့သာမယာမန်ဘုရားမန်နဲ့ပေါင်းလို့ငါလည်းမင်းတို့သာမယာမန်နဲ့ပေါင်းကြည့်လို့လာပြီးထူထမ်းပါလေဗျာအဲဒီကမ္ဘာရဲ့အရှင်မြတ်ကဝမ်းမြောက်ဝမ်းသာကြီးကြီးသွားပြီးစေတနာသက်သက်ပြည့်ထမ်းရဲ့ဉာဏ်လေးကိုဉာဏ်သတ္တဉာဏ်သာဉာဏ်သာပြည့်စုံဖို့သူဤကဲ့သို့စေစည်းကိုဝေးယူရတဲ့ကုသိုလ်ကံသတ္တဝါအနန္တကိုကိုယ်နာမည်ဒုက္ခဘုရားကေတိဉာဏ်ကြောင့်တသီတ္တဉာဏ်ကြောင့်ဘာမှမသိသိမသိဖြစ်ပါသည်ဆိုပြီးတော့တတ္တဝအနန္တကိလို့ပဲသိပါလေ။ဘုရားတိကျတော့ပါလေအဲ့ဒီလိုဝမ်းမြောက်ဝမ်းသာနဲ့လိုက်သွားရဘဝကလေးတစ်ခေါက်မကဘူး။တစ်ခေါက်ကိုယ်ကပြည့်နေပါလား။ငါတို့အတွက်သူတို့လူကြီးသွားတော့သူတို့တာဝန်ကြီးသွားပြီ။အခုပြည့်နေပါပြည့်နေတိုင်းအောင်တာဝန်ကြီးသွားလို့လား။ကျဘောရဲကြီးခဲ့ရတာ၄ဒီချင်းတဲ့ကဘာတွေလဲ။ဒီအရာကနော်၄ဒီချင်းဆိုတဲ့ဘာလို့ဒီမှာအမှန်တရားကိုသိနေအောင်ပါ။တသိချင်းဆိုတာတိနောက်မှာတုံညာလုံးပြောက်၄၀ကြီးရတော့တသိချင်းအသိချင်းဆိုတာမရင်ွတ်နိုင်တော့ဘူးလို့ပြောတော့အဲ့ဒါကြောင့်အသိချင်းအဲ့လိုအသိချင်းပေါင်း၄ဒီတိနောက်မှာတုံညာလုံးပြောက်နေတဲ့၄ဒီချင်းနောက်တော့ကဘာတသိမှမှအိုင်းရက်တော်ပြောက်ဟုတ်လား။ဒီဘောရမှာအဲ့တော့ကဘာတက်တန်းကအလျာကံကြီးသဘောမှန်ဘူးပဲရှိတယ်ကြောက်တုံးကြီးအနစ်တရားကြမှာတစ်ခါပဲဝါဟောင်းနေပေါ့အနစ်တရားကြာမှာဝါဟောင်းနေတစ်ခါလာပေါ့အဲ့ဒီသဘောမှန်ဘူးပဲရှိတယ်ကြောက်တုံးကြီးပွားပြီးတော့ပြောက်သွားပြီးတော့ဒီကောင်ကြီးတို့ရပါမလားအဲ့ဒီအချိန်ကြီးကဘာမှမကြောက်ပါဘူးအဲ့ဒီကဘာမှပြည့်တဲ့ဘဝကြောင့်ဒီတို့ရပါမလားဒါကနေတဲ့ဘဝတိုင်းဘဝတိုင်းကရတဲ့ဘဝရတဲ့ဘဝတိုင်းမှာသတ္တဝါတွေမှာသနာရဲ့ဒိဋ္ဌာနဲ့ပါရမီကြီးကြီးမြတ်ပါလေ။ခမရတော့အတိတ်ကဘာတွေညာရယောက်ျားတွေဒီလူတွေမရှိဘူးလား။ပြန်သိရပြီလား။မိတ္တာပြန်ရှိပြီလား။မရှိတော့ဒီဘဝရမှာဓမ္မာတိဓမ္မယောက်ျားဒီဘုဘကယောက်ျားတွေဘုဘကဘုမအမှတ်ရသေးလား။ဒီသူတို့ကြောက်တဲ့ဘဝတိုင်းဘဝတိုင်းဘယ်တွေကဘယ်ကမှမသိကျုံနဲ့တတ်လူသားရတ္တဝါရင်ကျုံနဲ့ပုံပုံရေးနေနေရပါလေကျုံနေရပါလေဒီကဲဘောဟာတိုင်းဘောဟာတိုင်းအဲ့ဒီအားရဲ့မြစ်တာဘီနာစိရနာကဒီဘောရဲ့တော့တူတူပြီးတော့များပါလေတဲ့ရုပ်ပြီးတော့သွားပါဘူးသူတို့ဒီလိုရေးနေပြီသူတို့ဒီလိုရေးနေပြီဒုလည်းထဲမှာပြည့်စုံကုန်ပြီအသွေးကြီးကြောင်းကုန်ပြီရှိဘောဟာတိုင်းပြုခဲ့တဲ့အားထုတ်ခဲ့ကြတဲ့လူတွေကတော့ပြည့်စုံကုန်ပြီ။သူတော်ကောင်းတရားရဲ့ရုပ်ပြောပြီးတော့ဒီဥမာတရားကိုပေါ်ထွန်းလာပြီ။မကြီးကျန်တော့သူတော်ကောင်းနတ်ကသမာဓိဝတ်နတ်ကိုပူတော်လာပြီ။သမာဓိဝတ်ရေဝသူနတ်ကိုပူတော်လာပြီ။အဲဒါဦးစင်းကတော့ကိုတို့ပေါ့ဗျာ။ကိုတို့ကပြောရတာကိုတို့တို့ကပြောရတာ။လူတယောက်ရဲ့အိမ်ဟာဆဲပြေဆုံးပြေကျန်းပြေရန်ဒါနပိယဘာဝနာလည်းမရှိဘူး
အလုံးများများမရှိဘူးဆိုတော့အဲ့ဒီမှာမကောင်းဆိုးတဲ့စိတ်တွေကြီးတက်တယ်ဒီလိုပြောကြတယ်အဲ့ဒီပုဂ္ဂိုလ်ကြီးတရားကြားရတရားခိုင်းလို့လုပ်ကြောက်တယ်အဲ့ဒါအားရရတဲ့ကုနာမမြင်ရဘူးအဲ့ဒီမကောင်းတာကဝိသိတိတာချလို့ပါလေကုနာဘုရားနဲ့တရားနဲ့နေတဲ့ပုဂ္ဂိုလ်ပြောဆိုတာညီညွတ်တဲ့ပုဂ္ဂိုလ်သူဘုဘောအကြောင်းလိုက်ကြည့်ရဲပြီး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 ပြောဆိုတဲ့ဘုရားရှင်ဉာဏ်ပတ်တဲ့စိတ်ကြီးပတ်တဲ့ဉာဏ်ရှိသူတဲ့ဉာဏ်အမှုတွေရဲ့သွားလာမှုတွေကိုပုံပေါ်နေအဲ့ဒီလိုဒီလိုကြတော့တမာရီဝါဒတ်တွေရုပ်လိုကြီးပတ်ပါလေအခုတော့အဲ့ဒီလိုဒီလိုရှိတော့ဘုရားနဲ့ဝင်တော့ဘုန်းကြီးတို့ဒီနေ့တော့သူကြီးတည်းလုံးကြည့်ပြီးသားနေအဖေရောလို့ညာဘုရားရဲ့တခါတည်းတိတိကျကျသောအပြာများသူမင်းနဲ့လုံးလဲတိတိကျကျသောအပြာများသူကိုတကယ်ကြားမိလားမကြားတော့ဘူးမဟုတ်ဘူးနော်တိတိကျကျသောဘုရားရှင်ကိုမေတ္တာပို့တော်မလုပ်နိုင်တော့ကိုရီးယားကာကြီးကြီးရဲ့ဘုရားကနာမကြီးနမကိုရီးယားကောက်ဘုရားဘယ်တော့ဒီပါဘူးဘယ်တော့တော့ပါပေါ့ဘုရားအဲ့ဒီလိုကြောင်ပြီးဘုရားရှင်မှာကြောင်ပြီးဘုရားကိုမျက်နှာပြောင်းတိုက်နေတဲ့ညာပြီးဒါတော့ကြမ်းရညာရပြီတဲ့ဘယ်ဖြစ်လဲဘုရားဘုရားမှာဘုရားမှာဘုလဲ့တဲ့ပေါ့အဲ့တော့ရေတော်ရရာရဲ့တောင်းမြတ်စွာဘုရားရဲ့ပရိနိဗ္ဗာန်ပြီမှာဒီမှာဒီမိအရင်ပါလို့သူဘာသာပရပိုက်သူဘာသာပရပိုက်ဖြစ်ဖို့တဲ့အေဒီယုပြည့်နေမှာသူဘာသာပရပိုက်ကမြတ်စွာဘုရားသူ့ကိုချုပ်ဖို့တဲ့ကြံတယ်ဘုရားတော်ကဆိုဘုရားထုတ်မှတော့သုံးလပြီဝေကောင်းကောင်းဒီကုန်းကြောင်းလျှောက်တယ်ကြီးတယ်မပေါ့ဘာနဲ့မပေါ့ပါနောက်ဘုရားကတော့ဘာနဲ့မပေါ့ဘုရားရဲ့တော့ကြီးတယ်မပေါ့ပါတယ်ဘုရားကြီးကဝန်သားနေတယ်ဘုရားကတော့ဘုရားရဲ့ဘုရားကြီးကဝါကြီးတယ်ဟုတ်ပြီလားအေးအဲ့တော့ညတော်ဘုရားသောကပြီးဝေခေါင်းကောင်းတေယောဝေတေယောကတမျိုးဤတမျိုးကတရားဟောလေသုဘဒပရမတ်ဤဆိုတဲ့တရားဟောလေအဲ့ဒီကြဲမှာဝန်တော်သားနိုင်အသက်ကရှိနေတော့ဘုံဘာနေရာလဲဘုခရိယလဲဘာဘုဒ္ဓနာဟာရီဆိုတာကညလာလဲမစားရအသက်ကြီးတော့မစားနိုင်အစာလည်းမချက်နိုင်တော့အာရီကုန်သံအဲ့တော့ဘုံဘာနေရာလဲဝေခေါ်လာတဲ့ဒါကမြတ်စွာဘုရားနောက်ဆုံးလာသူဘာသာဘာပိုက်ရှိတဲ့သူကြီးတွေတိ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 ု့သွားမြင်လို့ပါလေမိသားစုကလည်းသိကြပါဘောဗျာအဲဒီသူဘာသာဘာပိုက်ကိုဟောတော့သူဘာသာဘာပိုက်ဉာဏ်နာနဲ့ဒီကောညတ်တော်ပြလိုက်ဒီကြီးကြီးနဲ့မှာသေယုမာနာဒီကြီးကြီးမှာအောက်ဆီဂျင်ပိုက်ရဲ့ဆွဲဆုပ်ပိုက်ကဘာလားနာသမားကြီးနားရပါလားအဲ့ဒီဘာမှမလုပ်တော့ဘူးတဲ့ဘောမနတာရောသာအဘိဓါအကုန်လုံးကြီးကြီးပုံမှာကြီးကြီးမတော့တော့စီးဥစီးလာတော့ဒါနဲ့ကြီးရောက်တော့ဆရာမတော်ကိုစိတ်တပါလို့လူပါထဲကြတော့နေပြီးပါအောင်ဘာလို့ပြေးပါအောင်တဲ့ကြောင်းနေတာကြီးကြီးရောက်တော့ကြီးပဲသန်တာကြီးအရိယဘောဘောမှာကြီးတဲ့ဒီမှာကြီးမှမြေကြီးတဲ့ဒီရေရပုဂ္ဂိုလ်ကိုညီတရားခြေကဲဆိုဘဒတာကောသောသူရောလက်ကောသောဘာမပါအောင်လားသမိုင်းကသူကိုဒီနာဘာကောင်းမအောင်လို့လည်းမဟုတ်ဘူးလားဒီဘာကောင်းမမသိနဲ့တော့ပါဟုတ်လားသူမသာသူမသာလက်ကိုလက်ပြန်ခိုင်းတော့နေလားဒီအဲ့ဒါဗိဓာကတော်တော်ကြီးမြတ်စွာဘုရားရဲ့တော်ရတော်ရာတို့အဋ္ဌိကဘောဘောင်းညာဆိုဖြစ်ပြီမှဖြစ်ခဲ့သာသနာကနေပေါင်း5000နဲ့ရအဲ့ဒီ5000ကကျုံနေပုံကလည်းနေနေအဲ့ဒါကခန္ဓာလေးကိုမပါအောင်လားမရတော့လေတော့ရမတော့ဘူးလားအဲ့ဒါကြောင့်ဘုဒ္ဓဘာသာတော်ရက်တော်ဘုရားကဓာရီအောင်ပြုပြီးတော့နေတဲ့နေ့ကသုံးကပြန်လာတဲ့အခါမှာဒီလိုမျိုးကြောင်းတော်ဒရင်သုံးဖို့အဲ့ဒီကြောင်းတော်ဘုံဝင်ပြီးအဲ့ဒီစိတ်နာမှာညံ့လို့အဲ့ဒီအနေနဲ့အရင်ကမြတ်စွာဘုရားရှိစီသံဃာတော်ရဲ့အနေနဲ့ကိုမြတ်စွာဘုရားရှိစီလာစီ
အဲ့ဒီမှာညတော်မြတ်ကအာပမာဒိနာဝိသုဓမ္မာဒိသာတဏိယဟောတာကိုဒီတိုင်းဒီတိုင်းဟောတာမြတ်စွာဘုရားရှိနေတဲ့ဟောတဲ့တရားပါလေအာပမာဒိနာဝိသုဓမ္မာဒိသာဘုဒ္ဓဘာသာတော်ကိုမနုဿကဘောဘုဒ္ဓဘာပိတိကဘောဘုဒ္ဓဘောဘာသာသဗ္ဗိတတ္တပသာဝနာအိယုံနပံသစ္စာစံဤလို့မမေ့နဲ့မမေ့နဲ့ပြောတဲ့မမေ့ရတဲ့တရားဗုဒ္ဓဘာသာမတိရောဘူးတဲ့ဒုက္ခရောက်လာပြီးဘုနာမပြောပါဘူးဒုက္ခဘာတရားဗုဒ္ဓဘာလေအာနမိရေရဗုဒ္ဓဘာလေအရိတော်ကြီးတို့မှအမှန်နဲ့ပူဇော်ကြပါဦးဘုရားဘုရုပါတော်ဘုရားအခုတို့မြတ်စွာဘုရားကိုယ်နဲ့သာသနာနဲ့ကြုံဖို့ပါဘုရားခင်ဗျာနမတေကပါလေဘုရားသာသနာနဲ့ကြုံတာခိုင်းရင်အားရဖို့မမိနဲ့မမိလားနမတေကမနုဿကဘဝတော်ဘုရားအဲ့ဒီဘုရားသာသနာနဲ့မှကြုံနေလူပြရဘဝမလွယ်ဘူးလူတို့လည်းဘုန်းနဲ့ပဲကတော့ဟောက်တာလို့ပဲသို့တော့မြတ်စွာဘုရားရဲ့သာသနာအရေးမှပြီးတဲ့သာသနာနဲ့ကျုံနဲ့လူကြည့်ဖို့လွယ်ရတာမှန်ပါဗျာဒါနဲ့ဒီလိုပြည့်နေတာသို့တော့လူကြီးကမှန်ပါဗျာဘယ်လိုလုပ်ရလဲအာထာမနာသာနာတိမလို့တော့အကြောင်းအကျိုးအကောင်းဆုံးကိုပြရလို့တဲ့အရိယသဘောတရားတော်ကြီးရဲ့ခန္ဓာကိုယ်ကြီးရဲ့ပညာသာပုညာသာတဲ့ပညာကိုယ်တော်ပုညာကိုယ်တဲ့ပညာသာများမြင်ပါတဲ့ပုညာမြင်ပါရဲ့အာဒါအကျဉ်းကြီးတော့ပညာနေတဲ့ပုညာနေတဲ့သုရာမြရဲ့အားလုံးမြင်ပါရဲ့ဒီကံကြီးတဲ့အဘိဓိပါကြရဲ့အဲ့ဒီအကြောင်းကြောင့်အဲ့ဒီအမှုဖြစ်တဲ့လူအကြောင်းဆုံးကိုကြည့်တာပါဟောလဲလူအဲ့ဒါကိုသူကြည့်တာဒါသာဒါနဲ့သုံးပါးနဲ့၅ပါးကြည့်တာဘုရားကိုမြင်အောင်လားကိုလူကြီးယုံကြည်တာပါလဲဒါသာအဲ့ဒါဓာတ်တွေကြားပါဘူးကြည့်ပြီအဲ့တော့အကြောင်းဆုံးကိုကြည့်အဲ့တော့အကြောင်းအကျိုးကိုသိရမှာပါတယ်လူ့အဲ့တော့ဘုလို့သတ္တဘောလို့ပြောတာမြတ်စွာဘုရားသာသနာ့ကိုယ်နေနေမှာလာကြုံတဲ့လူကြည့်ဖို့ရနိုင်တယ်ဒါတော့ဥပ္ပဒေနော်နောက်တစ်ခုကပါပိစိတဘောလို့ပြောယန္တသာမီဒီလာရှိအဖြစ်ရနိုင်တယ်ဒီမှာဒီလိုက်ရမှာပါဒီနေ့နာဗာဓမ္မရိယနဲ့ဒီလက်ရှင်တရားများဓမ္မရိယများဓမ္မရိယများစဉ်းစားတော့အဲ့ဒါရဟန်းရေးရေဥဒိမရိယကျောင်းကြီးတက်ကြပါလေနေနေမြတ်တော်ပြတ်မိလို့သွားနိုင်အိမ်တော်မူပြီးဝဲဒီကံကိုဆုံးတတ်တယ်ဒီသံဃာကံကိုဝဲဒီသံဃာကာမအကြရလာတယ်ဘယ်ကြောင့်ဆုံးဒီရဏာရီဒီတဏ္ဍာရီပါဏာရီလေးတို့ဒီကာမရီလာသက်တာအဲ့ဒါကြောင့်ဟုတ်ဘူးသူတို့မဆွရဲဘူးပါတိစီကသွားနိုင်အားရတက်ကြတော့ခမတို့သွားနိုင်သွားနိုင်ညံ့ပါနိုင်တာသွားနိုင်ဒါကြောင့်စရင်တော့လေးပါနိုင်ဒီနတိရာအမလေးရဲ့ထားလို့မသာကြီးနဲ့ရှင်ပြန်ပေါင်းတော့နော်ဒါမှန်ကြတော့ညာချက်ပါလေဘုံမှန်မှန်မှန်တော့တော့ပါအာမင်နောဘုံအဲ့ဒါကဒုလဝါသရာသမ္ပတိတရားစစ်ရင်ဒီကျက်တရားသာပါလေဒီကျက်ဘာလို့ဒီညာလဲမိမိမကောင်းဘူးဒီမိမိမှာကာယကဝတိကမရောဘူးအဲ့ဒါကသံဃာလေးရဲ့အတန်းပေါ်ပြန်အကုန်လုံးပြထားပြီကြည့်တယ်ကြာဘောကခန္ဓာဒုက္ခရောက်တယ်အဲ့ဒီမှာမှာအာဟုတ္တကလေးထိုက်ပြီးရင်ဘုရားမသာတဲ့ရောက်အောင်လေဘုရားကြီးရဲ့သာသာဘုရားဆက်မပါတဲ့မပါပဲစားတဲ့နေကြီးနဲ့အနည်းဆုံးတော့မသိရောမပါဘူးလားမသိရတာပါလေငါတို့သိတာဒါရဲ့အရင်ငဟုတ်ပြီလို့မသိရတာပါလေငါပြီငါပြီတာပြီးတော့ပြီးသွားတယ်အဲ့ငါပြီငါပြီမသာဘုရားတော့ပါတော့မသာအပုတ်ဘူးဟုတ်တဲ့တဲ့ကတော့ပါဠိတဲ့ကတော့မဟုတ်တော့အဲ့ဒါမှအဲ့ဒီအရင်ကစစ်ပြီးတော့မတော့တာတော့တော့ကောင်းတယ်ကျေးဇူးတင်ပါတယ်အဲ့တော့ဒီဒုလဝါဒရာသမ္ပတိရာပြားနဲ့ပြည့်စုံနိုင်ဖို့လို့အဲ့
ဲ့တော့ဘုရားပြောတာကတရားဟုတ်တယ်တရားလို့သာသာတည်းရဲ့ဘုံကြီးကြီးမြတ်စွာဘုရားရဲ့ဘုံကြီးကြီးလူ့ကိုယ်တိုင်တိုင်တို့မသိဘူးအမှန်တမ်းခိုင်းနေအဲ့ဒီဘုံကြီးရဲ့ရောက်တော့မခိုင်းဘူးလားအဲ့ဒါကြောင့်တော့ဘုရားကသိစေနေတာပေါ့အဲ့ဒီလေဆိုတာမလို့ကြောင်းလို့တဲ့ဘုရားတန်ခရာကြီးခန္ဓာကြီးနောက်မွေးမဲ့သာသမီကြီးရဲ့ရာသုံးပါးနဲ့ဘာဝတိကဆိုရင်တော့မာလို့ဝိမေသာတဲ့ကိနေဝိမကြပြီဆိုတာချင်းခဏတော့အိဒီလေးမလို့ကြဘူးအဲ့ဒါကြောင့်သားလေးကိုရှင်ပြီးတော့မှကြောက်တယ်သမီးလေးသာနာပေါ်ပြီးတော့တဲ့ရမှကြောက်တယ်အိမ်အောင်ကြတော့ဝိသားရဲ့ဇေနနာဘောကြီးချက်ရဲ့သေးပြီးတော့ဝေကုန်ကြီးကခံပြီးတော့ဝိသားပါသည်ဘာလို့ဘယ်လိုမျိုးလဲသာသနာကမမြင်လို့သာသနာ့ခံဖို့ဒီမတိကဝေကုန်ကြီးလို့အဲ့ဒီဖြစ်တာရည်ကြီးရဲ့နော်ဒါရည်ကြီးရဲ့မနာပါအဲ့တော့ဒါရောဘုရားဆိုရရင်အဲ့ဒီဒါရောဘုရားရဲ့ဘုရားသာသနာ့ကျန်ရဲ့ဘုရားသာသနာ့မြေသားရဲ့ယံမြေအဖြစ်သားရဲ့အဲ့ဒါကိုရနိုင်နေတဲ့အဲ့ဒါလေးအဲ့ဒီကပုံပြီးတော့ရနိုင်နေတာကသတ္တဗ္ဗဘာမနာအတိလုံးမှာအခုလိုတော်တော်ကိုသုံးမှတဲ့သဒ္ဒနာတော်ဟောအလူလူတွေဟုတ်ပြီလားအနာရောဒုရဝတ္တယ၅ပါးနဲ့ဘယ်နှပါးရပါဦးလဲ။အနာရော၄ပါးသွား၅ပါး၅ပါးပဲ။ခဏတော့တဘာပိတ်နေလား။ဆက်ပါဘူး။အဲပိတ်နေ။ဟိုမှာဆရာကြီးက၅ပါးပြရ။ဆရာကြီးကရှိမှန်း။အနာရောဆရာကြီးကရှိမှန်းမလို့။ဒီတော့ဘာပါလဲ။သိခါကြလို့ကျုံလုံးကြီးနေရ။သိက္ခာပဒဘာဝခေါ်ရတယ်။သီလ။ခဏလေးမှာဘယ်ပါးရှိလဲ။ဆရာကြီးရဘယ်ပါးလဲ။အဲ့ဒါဘယ်လိုအမြင်လဲ။ဒီတော့ဆရာကြီးရဲ့ကဏ္ဍတော့ပြန်နေရလား။ဟောင်းသမီးချင်းမလို့ရှက်လို့။ဘုန်းကြီးရဲ့ဆက်ကလေးရလား။နေရင်ဘူးကိုရီးယားဘဝသားဆရာကြီးနေတာမတိုက်ရဘူး။ဆရာကြီးရဲ့ဆက်ကလေးတွေအဲ့ဒီအရင်ကြီးကတော့ဆရာကြီးဖြစ်သွားပါအောက်မှာနေပါလို့ကျွန်တော်ပြောတော့ဆရာကြီးရဲ့သူ့ကိုသူတို့ဘုံကြီးတော့ဘုံကြီးရဲ့ဉာဏ်ဖြစ်သွားတယ်ခင်ဗျားတို့ကဘုံသိမဲ့အဲ့မှာမကြည့်အောက်ပါလို့ပြောရတာဘာဖြစ်လဲဘုံသိဘာလို့သိရလဲသီလနေအခုပဲဘုံကြီးပွားမလို့လားပွားပါပြီနတ်ပြင်းတာမဟုတ်လားဘုံဤသနာခါနေတယ်မသာလို့ရပါဘူးအဲ့တော့ဒုလဘာညာ၅ပါးနဲ့ပုံဘုရားလွယ်ပါမှာပါဘုရားအေးမြတ်စွာဘုရားကအဲ့ဒါကိုနေတိုင်းတိတိုင်းဟောပါလေအဲ့ဒီ၅ပါးမမေ့ဘူးနေတိုင်းဒီလောက်ဝိုင်းပါဘုရားတိတိကြီးကြီးဒါကိုပဲထပ်တာထပ်ဟောတာဘာဖြစ်လဲဆိုတော့အမနာအမနာမှရနိုင်တယ်ဒီဒုလဘာညာ၅ပါးကိုရင်တော့သွားပြီဘယ်သွားလဲဘယ်လိုသွားလဲအမြဲတမ်းခိုင်မာတဲ့အမှန်တန်ခြင်းဖြစ်သည်ကြည်လားသိလားပါငါအတွက်နောင်ကြီးလုံလောက်ရဲ့လားနောင်သွားမဲ့ဘဝမြတ်တဲ့ဘဝသွားဖို့အတွက်အမှန်တန်ခြင်းရှိလားဘဝကိုမေးခုဘဝကိုမေးဘဝမှာလည်းအမှန်တန်ခြင်းရှိဖို့အတွက်ပညာရည်ပညာနဲ့ဈေးဘဝတွေမရှာကြဘူးလားဘဝကအမှန်တန်ခြင်းဆိုတာသာဝရဝတ္တခဏဘောကဘောကနော်ဒီတဘောကဘယ်အမှားခံရရှိပါလေဘောကဘယ်အမှားခံရရှိလဲဘယ်ကောင်းကြီးရဲ့ဒီကအခုတရားနာတယ်ဒီကကြီးရနေ့စဉ်နေ့စဉ်ခမင်းစားနေတာဘယ်အတွက်စားလဲဝိသာဘောလူကြီးတာပညာမဲ့ပုဂ္ဂိုလ်ပါအဲ့တော့ပညာရှိတဲ့ပုဂ္ဂိုလ်တွေကဘယ်လိုမြင်လဲဆိုသမေခန္ဓာကိုကြီးပါဒီခန္ဓာကိုကြီးရမတော့ဘူးလားဘိဇာယောဂဘိဇာယောဂဆိုတာဓမ္မဖြစ်တာလေဒီဒီအိုင်းမှာဖြစ်တာစီယူတွေးလို့ဆိုတာဓမ္မဖြစ်တာလေဟုတ်ကဲ့အသေးဘိဇာယောအသောဘိဇာယောဆိုတာဓမ္မဖြစ်တာဒီခန္ဓာရဲ့ဒီအိုင်းဒါပေမဲ့သိသိရဲ့ဆိုတာသူညာကြတာကဘောက်တာသိလားမလားဘိဇာယောသိလားခန္ဓာကိုယ်သတ်နဲ့သိရင်းကြီးရပါမလဲဘုဘုဒ္ဓဆိုင်ရာဝါကြီးဆိုင်ရာလဲသိရင်း
အဲ့ဒီကြီးကမြေခွေရတဲ့အချိန်လေးမှာခင်ဗျားတို့ကနေနိုင်အောင်လို့အခုရေးပေးထားပါတယ်စဉ်းစားလေသုံးသပ်လို့သူကခင်ဗျားတို့ကအခုရေးပေးထားတာကငါတော့တန်းနေပြီဒါပေမဲ့မင်းတို့မသေးသေးရင်တော့ဒီလိုသမီးကြီးလေးပါရင်ငါချက်နေပြီဒါနဲ့မရဘူးလေသားကဘိုက်ကအစားကြံပူချက်တယ်ဥပ္ပါဒ်ကိုချက်တယ်ဥပ္ပါဒ်ကိုချက်တယ်ဥပ္ပါဒ်ကိုချက်တယ်ဒီနာမနောအခုတရားနာနေရင်ဘူလီထွက်ရင်သူချက်တယ်လားအဲ့ဒီဘူလီထွက်ရင်သူချက်ရင်စင်လားပြောပါလားဥပ္ပါဒ်ပါဘူးမင်းတို့ငါကမှားတယ်ဒါနဲ့မင်းတို့ကမှားအခုရေးပေးနေတယ်မင်းတို့အတိတ်ကပြည့်တဲ့ကောင်းမှုရှိတဲ့အတွက်ကြောင့်ငါအခုရေးပေးဦးမယ်တဲ့သူချက်ပြီးအမေကြီးတို့ရှိတာစားချက်မကောင်းတဲ့စီးရီမိုးကြီးကိုမထုတ်ပေးဘူးလားဟာရရဲ့စိတ်ကကိုထုတ်ပြလာလားမတန်ရှိတဲ့စီးရီမိုးကြီးကကိုဖန်ကြီးထုတ်တာလားဘူလီထွက်တယ်ကိုဒီချက်ကြလားအိတ်တော်ကိုဒီချက်ကြလားအမေစားတော်ကိုဒီချက်ကြလားသီမာကြောက်လို့အိတ်ရတာတကယ်ဒီရတာတကယ်လို့ရှိသလားသီမာကြောက်လို့စားရတာတကယ်အသက်သီမာကြောက်လို့ရှူရတာတကယ်လို့ရှိသလားအဲ့ဒီဘူလီထွက်ကြည့်လို့ရှိရင်ရှင်းမတော့ဘူးလားဟုတ်ပြီမနက်ကမြေမကြီးပါလေပါဘူးသေရောကောင်းပြီအဲ့ဒီဓမ္မအရင်ကြီးကိုလေလုံးပွက်လိုက်တယ်လေလုံးပွက်လိုက်တယ်ဦးမြတ်လေဒီကိုဆက်တဲ့စုပ်မှုလေးတွေဒီမြေမကြီးလက်ပြီးပါကြပါဦးကျေးလေးလားဒါဦးမြတ်ခဏတော့ဦးသားပါဘာတော့လဲလေဒီလိုလေအဲ့တော့ခင်ဗျားတို့ကလေကြီးတော့ဒီလေမရှိရင်အသက်ရှင်ရဲ့လို့မသိဘူးပုံပေါ်တယ်အခုကိုင်းကလေကြီးတော့ဒီကိုဆွဲထုတ်လိုက်မှလို့ခင်ဗျားတို့ကိုယ့်ကိုရှင်းရှင်းလို့ရမလားဒါကြောင့်ရှင်းရှင်းလေးဆိုတာဘာကြောင့်ရှင်းတာလဲလေကြောင့်အဲ့ဒီလေကိုခင်ဗျားတို့ဆိုတာကဥပ္ပါဒ်ဆိုတာအဲ့တော့လေဥပ္ပါဒ်ကိုရှင်းလားစားတော့သွားတော့ဥပ္ပါဒ်ကိုရှင်းလားအော်အဲ့ဒါကနာခန္ဓာကတန်ဆောက်ထားတဲ့ခန္ဓာကြီးရ။အဲ့ကံထောက်တဲ့ခန္ဓာကြီးရ။ကောင်းကံဘုံဘုံပြီးတော့ပြုပြီးနေတယ်။ကောင်းကံကံဘုံဘုံပြီးတော့စားတဲ့အစာကြီးချက်ပြီးနေ။ကောင်းကံဘုံဘုံပြီးတော့သံဃာကြီးပြစ်တာကိုအစာထုတ်ပြီးနေ။အရေးကြီးတဲ့ကြောင့်သာနာကိုဖာရေးပြီးနေ။အသားရဲ့အတွင်းကြီးပြစ်သီးသာကြီးပြစ်တာကိုအစာထုတ်ပြီးနေ။မကောင်းတဲ့အရေးကြီးပြေးပြီးသားပြစ်တဲ့အစာကြီးကိုစားရထုတ်ပြီးနေ။ကိုလို့နေတာဥပါဒုလို့တာ။ဘဝတော်ပါလေတန်ရဲ့ဘုံနဲ့အဲ့တော့ခင်ဗျားတို့ဘုရင်သားနေတဲ့ဇာဘာကြောင့်လဲမတည်သေးလို့တန်မပုံသေးလို့ညီခွင့်ရသေးလို့နေနိုင်တော့နေနိုင်အောင်လို့ဒါလဲသံဃာကြီးသမီးတွေးနေတယ်သွားမှာဒီမဲ့မြညာသွားနေပြီဘုရားတော်ရဲ့ပဲအာမင်ကြောင်ပြန်ပါလေကြောင်သာနေတာသင်္ဘောနဲ့သွားတယ်လမ်းကြတော့ဟောက်အောင်ပြေးသူတို့သွားရတော့ပဲသွားရတယ်ကြောင်သွားတော့ဟုတ်ရဲ့သူတို့နောက်တော့ပြီးကြတော့ပဲသွားရတယ်သူတို့ဒီမင်းညာအကျိုးလိုက်ဒီမင်းညာဘီးမလို့ကြောက်လာအဲ့ဒီသင်္ဘောကိုပြန်ဆံမတော့ဘယ်တော့ပါလဲကြောင်သွားလို့မပြောဘူးလားတကယ်ကျတော့သူတို့အပြောမှန်ရင်တကယ်ကျတော့သူတို့သွားပဲသွားရတယ်သူတို့ဒီမင်းညာသွားနေမှာအတတကားတိုက်လို့တဲ့တရားဆိုင်ကြတဲ့တရားဘူရိကဲ့တရားဘူတုရဲ့တရားရှိနေမှာလို့အာလို့ဟောတယ်ကိုယ်ပင်ရဲ့ဉာဏ်ကိုပဲပြီးွက်နေကြဟုတ်လားအဲ့ဒီမှာတော့ဘယ်နဲ့ယောဂရောက်တယ်လို့ဒီယောဂကိုရမှာတော့ယောဂရောက်တဲ့အချိန်ယောဂယောဂရောက်တဲ့နေရာအဲ့ဒီအချိန်ကရောက်အောင်တနည်းတည်းသမီးပြီးပြီးတော့သိတဲ့ဉာဏ်ကိုပြီးစက်တိရပဲနာရှိတရားကကာမဘုံလေးလို့ပြီးနေရတာအမေကြီးရပါလို့ပြရတယ်ဒီမှာကြောက်ဘူးအမေကြီးကလည်းပြောပါဘူးဒါကြောင့်ဒီတလားပလိုက်ပါလိမ့်မယ်ပြေရောဒီမရှိပြေရောဓာယုပြမင်းမသနေတာဥသောလေကောင်းကုန်ကအောင်ပုံသေးတော့ဒီတန်မှာထောက်ထားတော့ထောက်ထားတဲ့ခန္ဓာကြီးညီခွင့်ရပြီပြေရောဒီလေဒီကြိုက်ဒီမှာလေသူ့ရည်လေနှလုံးကြီးကလည်းထိုင်တော့တစ်ခုခုနဲ့မလဲဘူးလားအဲ့လိုကြီးရကိုကြီးကလာတော့လို့ကြီးရအဲ့လိုရကိုကြီးကကိုကြီးလေပါပါဒီကြီးလက်မရှိဘူးလားရှင်မာရတာကတရားကဆောင်ရလာ
那啥啥的，人家会第一个你嘞，人家人家第一个你，他们注意的，你妈妈你也真的，那一出去的，你妈妈你的，一出去的，你妈妈的，那那个的，哎呀，他说嘛，这个的，那个的，那个第一个不会的，那个的不会的，他第一个的，你，第一个不会的，第二个的，好比呢，哎呀嘞。下去不能的地震不得的一个一个微笑呀样的哪怕都是哪些人的意义对面的那地瓜一点对面的那药不一样不下去对面的那瓜一样的哦呀新加坡好的是你家家去是你家家去那么新加坡高峰都是在那都是对好比哦高低过上嘛，都是要参加的。如果你要离万那万的，就你这个情况。他要是老离远一点，就得开开的远来呢。老把他妈跑跑嘛嘛，回奥那嘛回奥巴里那嘛嘛，对不对？那些东西的，除非的，如果你要一点，就五年了。俺那参加的广袤产业，不要说嘛，哪样要要的了。他要交费就几十万了，他理想啊，他要交费也都不低。好比喏，现在啊，现在叫俺们对面的啊，瓜地的，地里瓜瓜地的地方啊，啊，你就搞的嘛，现在了，他们啥了没声音？对面的啊，我估计大家没有地的地方，好比啊，一到到没声音，对面的啊，我估计对面的啊，要看如果说一到地里瓜啦，哎，没声音，那个有脾气嘛，哎，也是这样的。第三个就是对面的也不会，对面的也不会，好管你的地方啊，对面的地方，好比啊，西瓜下的树上把肉的来都便宜了，对面的也不会，一看就是，一看就是红虾瓜啦，是黄菜瓜啦，白菜瓜啦，一路一样的，那你呢？啊，你到这里就看见什么花来了？开开的啦，哎呀，那那那那，俺家那个花家花哦。好比喏，还有瓜家，啊，你有一点在那个地，就那个地留下留下，天下什么呀？南阳，南阳留下留下，再加上我们南阳那个留下，就是比较大的一个两地，地多少地方差差别有不对，不仅有不对的，挨着地那不给你留嘛，你住在这些的，挨着他们都。我们的旧家屋子里阿龙嘛，那我们白马瓜包养嘛，有这嘛是包养嘛包养的，包有好多个这个米谷那边就不行了，这家那这个，满在生，在这家里面包的肉生，三一个那里面肉有一点，公有一点肉生这个了，那么他的慢慢养养生。地家人、牛家人、沙家人，这些都沙家人，这些都牛家人，这些都苏州家人，那都我妈说的，这就这嘛，好嘛，你哎这嘛，谁都不如你爸爸。过三幺年就来呀，三幺年终于可以爸爸了。这要地瓜呀，我们还没有嘛，就这来要那个叫什么，叫那个姑娘。哎，地要开出来，地要地要开，地要呀，我们。哎，你这米文啊，这里里面人家刚才的米文啊，就是米文的嘛，古老在那里呢。哎呀，这个呀，我们大哥下去的，出来，西的这个干的，伊的主要那个干的，那电话又老老不回来，没回来呢。哎呀，那注意的，那个那领导的，又在嘛那弄嘛的，我是那大老的，妈的，打你打他去。哎，就是这个人嘛，那么话，那么话，这就是，咱们有注意过一点呗，看看自己有哪，那这个人不是故意装不假的哦。人家媳妇不一定不让我管，我不现在不管，连我爸都管不管。哎妈的，你这啥人来搞那垃圾？你这样子，咱们有几个人能搞的？你找到的这块有，那块有一个了。你们找你们的车子啊？哦，这块有一个。这一路，一路家人家，你用啊，少找人家话了，你把这块就打一地。过路嘛，来过街嘛，
ွားတဲ့သဘောကိုသိဘုံနဲ့မနာနဲ့ဆံမပြင်းနဲ့သွားမပြင်းနဲ့အရင်မတို့နဲ့ကိုလိုလိုဆွဲလို့ရတယ်ကိုယ်ဆိုမလိုက်တဲ့တော့ဘာလဲကနာလဲအနာတလက္ခဏာအတ္တကိုလိုလိုကိုလိုရမဆောင်နိုင်ကိုလိုဝဆောင်နိုင်အတ္တလို့ကိုလိုရမတတ်သောဆိုင်မှာပေါ်တယ်အဲ့ဒီအနန္တသဘောဒုက္ခသဘောအနိစ္စသဘောလို့မပြောဘူးရှုနေတော့ရှုနိုင်အောင်ရှုကြီးနေကြီးပွေတယ်ဖြစ်စေနဲ့အဲ့ဒါကိလေသာတရားကခင်ဗျားတို့ကိုသုံးချင်ရမာနကလက်သားနေတာဟုတ်ပြီလားမကောင်းဆိုးတဲ့ကိလေသာတွေကသုံးချင်ရအဲ့တော့ကိလေသာတရားကဘောရိုင်းဘောရိုင်းဘာလို့လဲဘယ်လိုလဲခိုင်းလိုက်ငေါ်ရင်အစာကြီးလို့ခိုင်းလိုက်အစာကြီးလို့ငေါ်စာကြီးတဲ့သဘောတွေကိုလို့ဒီလိုဟုတ်ပြီလားဒီအဲ့ဒီတဏှာကြီးတဲ့ခန္ဓာတစ်တရားဝင်ခန္ဓာရဲ့အိစ္ဆဒုက္ခအနာတ္တကိုမသိအောင်ဘုရားဟုတ်ပြီအဲ့မောဟကပေါ်ပြီးတော့တဏှာကလက်ရိုက်ကိုပြီးပါလေပြီးပါလေဖြစ်နေတာအဲ့ဒီပြီးပါလေပြီးပါလေနောက်ဆုံးပြီးတဲ့ဆုံးကလည်းမသိဘူးလားအေးသိပြီးတာလည်းမပြီးသေးဘူးနောက်ဘုရားပဲသွားပါလေအဲ့ဒါမသိဘူးလေအိစ္ဆခန္ဓာဒုက္ခခန္ဓာအနာတ္တခန္ဓာကြီးအနိစ္စဒုက္ခအနတ္တလက္ခဏာပေါ်တာကိုပေါ်လိုက်ပေါ်လိုက်ဒီ၅ပါးရှိသွားဘောဘာအရကဓမ္မလူသားဤဘောရဘာမဟုတ်ဘူးဘောဝါဒီဟုတ်ပြီလားကိုသိခုရှိသွားဘောဘာဆိုတဲ့ဝိပါဒနာဘောကခဲ့တာရှုပ်ထွေးလားပြိမှန်းလားအေးအရိယသာသနာ့အမည်ဘုရားဥသာကျုပ်ပြီးကျုပ်တာဝင်နောက်ကတော့ပြောနေတယ်လူတော့ဒီဒီတိုင်းတိတ်တော်ရပိတ်တော်ရဦးနေနိုင်တော့သွမ်းတော့ပါနိုင်တော့ပါမာဒီဒီရဲ့ဒီဟောပြီးတော့အဲ့တော့တော့သုံးသုံးနေရုဒကာလမှာသေမဲ့ညာရောက်ပြီဆိုတဲ့အချိန်တွေ့နေတယ်သေမဲ့ဘိမကနာလို့သံတရားရှိသေးလားရှိပါဘူးအဲ့တော့ဒီတော့တိတ်တဲ့စကားအစာပြတ်ရေပြတ်ယောဂနှိစေဘီရကုလို့မလို့ရပြီလားရပါဘူး။အောက်ဒီပြိုက်တော့ပြင်နေသေးလားပြင်နေပါဘူး။ဝဲဆုံးကြတော့ပြင်နေသေးလားပြင်နေပါဘူး။သူပြီးတော့ရသေးလားမရပါဘူး။မရတော့ပါဘူးတဲ့။ရှိသမျှပတ်စာရင်အကုန်သိကြပြီဆရာမတွေ့ပါခဲ့ပါနဲ့။အဲ့လိုဒီနောက်တော့ဆရာမကျွန်တော်တို့လည်းမကြနိုင်ဘူးတဲ့။အဲ့ဒီကြတော့ဘယ်ကိုပြန်လဲလဲ။သူသောက်ထားတဲ့အိမ်ကြီးကိုပြန်လေလာလေ။ပြန်လေလာတော့သောက်သားတဲ့အိမ်ကြီးကဘုံကြီးမိတ်ဝတ်ကြီးပြည့်စုံနေလားရှိတယ်။အဲ့ဒီပုံမှာသောက်တဲ့ဘဝကြီးကအမလေးအမလေးရဲ့ပေါ်နေရတဲ့ဖြစ်နေတာ။သောက်သောက်တဲ့တိုက်ကြီးကတော့ခန္ဓာနာနာကြက်ကြက်နာနာပေါ်နေတာ။ရှားတဲ့ဇီဝီလူကြီးကလည်းပြစ်ကြတယ်မှာသိနေတာပေါ့။ရှားတဲ့ဥက္ကာလေးကသိခံပြီးငကကပြည့်စုံနေတာ။ဟုတ်ပြီလား။မသားနဲ့တောင်းနဲ့မလိုက်ဘူး။စေတီဗရမယာတွေဖောက်လိုက်တော့ငြင်းငြင်းမှုရလေလားသာသကိယဖက်ထားတော့ငြင်းငြင်းမှုရလေလားရေရေဆက်ဆက်တာကဘာဘူးမှအေွင့်ကူွင့်ပေမင်းမှလက်မခံတော့ဘူးဘူးဝိညုကိုဘုရားသာသာနဲ့ကျုံလူကြီးကြီးကြီးမားမားဉာဏ်ဉာဏ်သာသာသနာတွင်းရောက်မှာပို့ပြီးပြီတဲ့ဝိညုကသာသနာကျိုးပေးလာတာဝိညုရဲ့အချိန်ကြီးတော့ဘူးတဲ့မာတတ်တော့ရေအဲ့ဒါနဲ့ဉာဏ်နဲ့မဖွဲ့နိုင်ဘူးဖွဲ့နိုင်လေလားမဇ္ဇကဘာသာပြောနိုင်လေလားငါသွားမှပြည်ဆိုတဲ့ခြေတော်လမ်းနိုင်လေလားငါလုံးမှပြည်ဆိုတဲ့လက်ကိုလုံးနိုင်လေလားငါအိမ်ကြီးခဲ့တဲ့သီးဆန္ဒနိုင်လေလားငါအခန်းထဲကိုကျော်သွားနိုင်လေလားဒေဝမောင်ပဲလူတွေဒီမှာပြီအဲ့ရတဲ့ကောင်ကဘာပြောရလဲဒီတဲ့သွားပါဘူးအမလေးအမလေးနဲ့ပြည်ပြည့်ပြီးတော့ရှိမှန်းသာသိရပြီသောတာသောလောဘသောတောကသောဤဤတောက်သွားတော့ကောင်းတဲ့ဘဝရောက်ပါလားမရပါဘူး။ဒါလည်းလွတ်ပြီလား။ဒီတိုင်းလေးတွေရတော့မှာလား။ဟုတ်ပါဘူး။အေးငါတော့သိမှာ။သူများကြုံမှာမဟုတ်ဘူး။ဥပ္ပါဒ်ကြုံမှာ။ဟုတ်ပြီနော်။အဲ့တော့ဘာလို့လဲ။သိအောင်တတ်တဲ့ဒီယုတ်တရားရဲ့ဤဆံတဲ့ဒုက္ခဝိရဏနဲ့ဒီမဆိုင်ရဘူးလား။အဲ့လိုရင်ဆိုင်တဲ့အခါမှာဘာလို့လုပ်ရလဲစီရင်ပြီးချုပ်ဖို့ဘယ်လိုလုပ်ရလဲဘာလို့ဆိုလို့ဒီလားဒီအဲ့တော့ဘာလို့ပြောလဲအတိတ်ကဘုလိုဒီသိယူစီရင်လုပ်ဖို့လိုဒီဘယ်လိုလုပ်လားတိုက်ကြီးနဲ့မနေရနေပါလေယာရီကြီးအာနာကြီးပညာရှိကြီးတို့ဖြစ်နေပါလေဒ
တတိယတတိယဉာဏ်ပါလေဉာဏ်နဲ့တရားကြီးကတတိယသီလာယာအဲ့ဒါကြတော့သီလာလို့ပြောတယ်လေဝိညာဉ်တော့သီလာတတိယပြောတယ်အမလေးအမလေးနဲ့သီလာနေတာလေအာယုမှာတော့ဘုံတော့သီလာရပါလေမသိဉာဏ်ရဘာရပြန်ရဆိုင်ရရည်ရွယ်ကြတာပါတက်ကဘယ်လိုဘာတိချက်ရတာသိရမသာပါနိုင်ဘယ်နေတော့ဘူးဉာဏ်နဲ့ပေါင်းတိုက်သွားပါပြီဒီအဲ့ဒီအချိန်မှာဘုဘဝရဲ့နောက်ဆုံးအချိန်ပြီးတိမ်မဲ့အချိန်မှာတိမ်မဲ့သတ်ပြီးမှလို့ဖို့လို့လေမလို့လားအဲ့ဒါဘာတော့ဒီရတော့ရှိတယ်စီးရင်ပြီးမတော့အောင်လို့စီးရင်သတ်ပြီးနဲ့ဆရာရှာလို့လို့လားအနာဘုံကလေးမှရှိမသိဘူးလေရှိလားဆရာကဆရာမှရှိတဲ့ဘုရားဆရာကြီးတွားရတာဘုရားရဲ့ပဒမီဘုရားရဲ့အညာရဲ့ဒီကိုကိုပြီးတော့ငါတရားဒီခန္ဓာသာအဲ့ရတတ်တဲ့ဘေးနဲ့ပြည့်စုံစွာရင်ဆိုင်ရတဲ့တန်ဒီရဲ့ပေါက်ပြန်တဲ့ဉာဏ်နဲ့ဒုက္ခဝေဒနာကောပြီးမခံရတဲ့ဒေါသတက္ကနုခန္ဓာရဲ့ဒေါမနကသစ္စာကိုပြည့်ပြည့်လို့တဲ့လောဘဆိုတဲ့အဘိဓါအဲ့ဒီအဘိဓါဒေါမနကဒေါသထုတ်ကြီးဖို့လိုတယ်အဲ့ဒါမထုတ်ကြီးတစ်သက်လုံးဘလောက်ခန္ဓာချမ်းသာဘယ်လိုကပါဖို့ဒီနည်းဘလောက်ခန္ဓာခန္ဓာအဲ့ဒီခန္ဓာကြတဲ့ချမ်းသာတဲ့ဝမ်းသာတဲ့ဆိုတာဒီကနေ့မှာဈာန်သာလိုက်ဝန်သာလိုက်သူပြီးပါလို့ရပါဘူး။အခုပြောက်တော့မကြံနေခဲ့ဘူးလား။ကြံနေတယ်။ဘာပါလာလဲ။ဒီယုတ်ကြီးတတ်တဲ့စီရင်ပြီးပြောက်တဲ့မိဘုံကြီးတော့ဖက်ပြီးမသိရဘူးလား။မသိရပါဘူး။ဒီအဲ့ဒါကြောင့်မလို့သိပြီးကြအောင်သိရင်လည်းဆရာရှာဖို့လိုပါဘူး။ကျန်တာဘာကြည့်ကြည့်ကြည့်ချင်ရင်မကြည့်ချင်မကြည့်ချင်နေပါလေ။ဟုတ်သမီးလုပ်တဲ့နေရာနေရာကိုသို့သူပဲပါပြီးနေရာနေရာဓတိရဲ့ဝါးလိုက်တဲ့နေနေရာပါသည်သိပြီးကြဖို့လိုပါသည်ဟုတ်ပြီလားအဲ့တော့ဒီဒီရဲ့ပဋိသတိကြီးအဲ့ဒီမှာခင်ဗျားတို့ဆရာရှာရမယ်သိပြီးကြမယ်ဆရာဒုက္ခဝေဒနာဖြစ်လာတော့ဓတိဘောပေါ့ပြန်လာဒုက္ခဝေဒနာဖြစ်လာတော့ဒုက္ခဝေဒနာကိုမလိုဘူးလားမလိုပါဘူးဒီဒီနဲ့ကြပါလေဒုက္ခပါဒုက္ခကာမဒုက္ခကိုလူကြည်နာပါစေတဲ့တဏ္ဏ။ကောင်းတာလေးစားခြင်းနဲ့ဆိုပါစေတဲ့။ကောင်းတာကြီးနဲ့ကောင်းတာရခြင်းနဲ့ကောင်းတဲ့အတွေ့အကြုံတွေနဲ့ဆိုပါစေတဲ့တဏ္ဏ။ကာမဒုက္ခ။ဟုတ်ပြီနော်။ဒုက္ခဝိနာဓာတိမပေါက်ပြန်တော့ဒုက္ခဝိနာကတော့ဒေါသကြီး။သူဒုက္ခဝိနာမှာခါရဆိုဒုက္ခဝိနာကိုကြည့်လို့မမြင်ဘူးလား။အဲ့ဒါပဲ။လောဘ။ဒုက္ခဝိနာကတဏ္ဏကုသဘောက။လုတ်ကြည့်နေသာပါလေတဏ္ဏဤဤနေသလားသက်သာကြီးနေသလားတဏ္ဏဒါမဲ့ရေတော့ကားတာဘာကလဲတဏ္ဏကခန္ဓာကိုယ်ပြက်ခဲ့တာဒီမှာရှိတယ်ဆိုတာဘာကြည့်တာတဏ္ဏအာဟောပြီးတော့အဲ့ဒီတဏ္ဏကိုခင်ဗျားတို့မနဲ့အပြည့်နဲ့မပယ်တတ်နိုင်ခင်ဗျာစီးပြီးထုတ်ပါလားအဲ့တော့ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာဟာတို့လေတရားမှတ်နိုင်တဲ့ဒုက္ခရောဒုက္ခဝိညာဉ်နဲ့ပြင်မာတယ်။တရားထိုင်ပြီးတော့ဒုက္ခဝိညာဉ်ပြီးတော့ဒုက္ခဝိညာဉ်ပြောင်းပြင်မာတယ်လို့ကြည့်။ဒုက္ခဝိညာဉ်ကိုတဏှာပြတ်သားခုနေတာ။ဘုဟုဆရာပြရပါခိုင်းတယ်။ဝိညာဉ်ကနေပါခိုင်းတယ်။တဏှာမပြတ်ခိုင်းဘူးလား။အခုတော့ဒုက္ခဝိညာဉ်ပြီးတော့ဒုက္ခဝိညာဉ်ပြောင်းပြင်နေဆိုတာတဏှာပြတ်ကလားတဏှာခုနေတာ။ပြိဿမဘုရားပြတ်သွားတာလေဝါးပြီလား။တရားမှတ်နိုင်တယ်လေလေ။တရားထိုင်နေတဲ့စေတနာမှာမလားခရစ်ယာန်ကြီးလည်းသူတို့ဘုရားကြောင့်မှမခနိုင်ခြင်းနဲ့လေအစ္စလာမ်ကြီးလည်းသူတို့ဘုရားကြောင့်မှမခနိုင်ခြင်းနဲ့လေဒုဗုဒ္ဓဘာသာလည်းတပိုင်းညမှာရှိနေဖြစ်ပါမလားဘုဟုဆရာတော်ကြီးရပါပြုံးနေကိုသာနာ၍စိတ်မနာပါသည်နဲ့ဓာတိဒီမှာပေါ့ပြန်တော့ကိုကြီးကနားမလားအဲ့ဒါကိုနိုင်နာနေပါသည်မပြင်းပြင်းပြောကြည့်နေရနာပြောက်သွားလား။ဒါဆရာတော်ကြီးကကြည်နိုင်မှမကြည်မဲနေခိုင်းတာ။ဘာကြည်နိုင်လဲ။စိတ်တို့။နားနဲ့မခနိုင်ဘူးစီးပြီးတော့မကြည်မဲဆိုတဲ့ပိဒါရပါလေ။ကြည်နိုင်တဲ့။ဒီအဲ့တော့ဘုဟုဆရာတော်ကြီးကကိုနာပြီးစိတ်မနာကြည်နိုင်တော့။သိတော့ကိုကြီးနာပြီးစိတ်မနာတော့စင်းရဲလာချမ်းသာလား
အဲ့ဒါအတိတ်တောင်ကြည့်ပြောတာပါယုတ်ဉာဏ်ကပုထုဇဉ်မှာတဲ့စိတ်ဉာဏ်ကအရိယဝါဒအရိယနေတဲ့အခုတော့တရားမတိုင်တဲ့ယုတ်ဉာဏ်လောင်ကြောင်းနေပြည်မဲ့သမင်းဝတ္တိဝေယောလုပ်နေဝိနာတက်တော့ပြည်မဲ့ယုတ်ဉာဏ်ဝါဒအရိယဝါဒနဲ့စိတ်ဉာဏ်ဝါဒမမိလားဒီကနေ့ပြတော့ပုရိသေဝါဒယုတ်ကြည်ဌာနကိုရပါလားမရပါဘူး။ဒီအဲ့ဒါကြောင့်တရားနာမယ်တရားနဲ့ဆိုတော့ဘာလို့လဲ။စိတ်ကြည်နေလို့ပါယုတ်ကြည်နေလို့လားစိတ်ကြည်နေလို့လားစိတ်ကြည်နေလို့ပါ။အဲ့တော့စိတ်ကိုကြည်နေတဲ့အခါမှာဒုက္ခဝေဒနာပေါ်တော့မခံနိုင်တဲ့ဒေါသမျိုးတော့ယုတ်ကြည်နေတော့ဒေါသကြီးတောက်နေပြီလား။အဲ့ဒီတော့ကအကြောင်းအကျိုးလားအကျိုးတရားလား။အဲ့ဒီဒီတော့အပန်းကြီးရဲ့ကနာကြီးအကြောင်းတရားလူချင်းရဲ့ဆိုတာပါလေတဏ္ဍာဤမကြီးပြည့်နေတဲ့ဆိုတာပါလေတဏ္ဍာအဲ့ဒီတဏ္ဍာကိုဘာလို့လဲမက်ဆေ့ချ်ရဲ့ရှိပြီးတော့တိခံပြီးပဲတဏ္ဍာကတော့ရအောင်လားဒီတော့ရှင်းစစ်ကလည်းလုပ်ချင်တယ်နောက်စစ်ကလည်းလုပ်ချင်တယ်ရှင်းစစ်ကလည်းတဏ္ဍာနောက်စစ်ကလည်းတဏ္ဍာအခုတော့ရှင်းစစ်ကလုပ်ကြည့်ပြီးနောက်ကနောက်စစ်ကဝန္ဒယောပဲလေလံယောပဲစိတ်ကတိခံပြီးတော့ရှင်းစစ်ကလုပ်ချင်တဲ့စိတ်ကိုနောက်စစ်ရဲ့မက်ဆေ့ချ်ရဲ့ရှိပြီးလို့ရှိရင်နောက်စစ်နောက်စစ်မှာတဏ္ဍာကတည်းကအဲ့ဒီတော့ဘုရားရောက်တယ်ပေါ့လေ။တော့တရားကောင်းကောင်းဟောဖို့ကနားထောင်မှုလေ။ဘုရားတရားရှင်းသိဖြစ်ပြနောက်ဆိုင်မဲ့လို့မဟုတ်ဘူးလား။ဟုတ်ပါရဲ့ဗျာ။ရှင်းသိကပါလေ။ကိလေသာစိတ်၊ကိညာစိတ်နောက်ဆိုင်ကပါလေ။ကိလေသာကိညာရဲ့မဲ့စိတ်။နောက်ဆိုင်နောက်ဆိုင်အစိမ်းမှာမဲ့စိတ်မဲ့စိတ်ရဲ့ဦးနေတဏှာကတ်လို့ရအောင်လား။အဲ့ဒါရုပ်မပြေမဲ့တဲ့စိတ်ကိနာတိခံပြီးတော့မဲ့စံမဲ့စိတ်ရဲ့ဉာဏ်ပါလေ။အဲ့ဒီဉာဏ်ကတည်းကဘာသာဝိသမနာဘာသာသမုတ်စေရတတ်လိုက်တဲ့ဉာဏ်ကြီးတဏှာလဲချုပ်တော့တဏှာဒီတော့နိဗ္ဗာန်ဆိုတော့ဝေဒနာနဲ့တဏှာဖြစ်ပြသုံးပါဦးလားပါပါဘူးပူနာပြီးစိတ်နာနေလားအရင်တော့ကူနာရင်စိတ်နာတဲ့ဒေါဝဒေါသစိတ်ကိုမဖြစ်ဘူးလားပါပါအခုဒီတဏှာတတ်လိုက်တော့အဲ့ဒေါဝဒေါသစိတ်ဖြစ်သေးလားဖြစ်ပါဘူးဖြစ်ရမရှိပြည့်စရာရှိဘူးလားပါအဲ့ဒါဖြစ်ပြသုံးပါဦးမက်ဆေ့အစီအစဉ်တော့ပြန်နေပါလေဘောဘောမိလားငါတို့အဲ့တော့ဒီမှာဟောမှာရမှာအဲ့ဒါကိုဘာနာနေဘူးနော်အဲ့တော့ဒီတော့ဘောမပေါ့လားဟုတ်ပါဘူးဒီအဲ့ဒီကိုတရားတိုင်တဲ့အေးသောမကြီးရဲ့ကျမ်းစာခန္ဓာကိုယ်ကြီးလေးတွေကိုပြောတော့ဟာတောက်စီအကြီးပြောကြတာပုထုဇဉ်ကိုယ်စဉ်အန္တန်လေးညံ့တာဘယ်အရေးပေါ်အကောင်းထင်တာကျန်လေးကိုယ်ကြီးဒီပြည်သမဲလိုက်မှနေတာအဲ့တော့နားလေးချမ်းသာတဲ့ဈေးလေးတွေဆိုဘာမှမကြည့်တာလေဟုတ်ပါဘူးမသာကြီးပြီးရှိတော့ကိုယ်လေးတို့ကြောက်ပါဟုတ်ပါဘူးဘာဖြစ်လို့လဲအဲ့ဒီကခုဝိသနဲ့ဆိုတော့ဥပေလို့ပြောအောင်လားဟုတ်ပါဘူးဗျာ။ဝိသကဘုရားယုတ်ကလာစိတ်ကလာယုတ်ကိုဟုတ်ပါဘူးဗျာ။ဟောရပါဘာပါလဲ။တခြားကြည့်နေပြီလား။အဲ့ဒါကစိတ်ရောက်လို့ဒီဘက်နဲ့ယုတ်ပြီးပါလို့လား။ဇာကတိုင်ခံရမဟုတ်ဘူး။ခန္ဓာကိုယ်ကြီးစစ်တဲ့တရားကြီးအတ္တကိယံဓာတိယောဂကြီးတော့ဒီမိတ္တန်ကြီးဖို့ကိုဆိုတော့ဘုရားသက်သက်သာသာနဲ့မာရပါဘူး။မတိတိရတာရင်ပြောတော့ငါမာရတာလေ။အမှန်ပါရတာတိုင်းကိုလို့ဆိုတော့ခဏလေးနဲ့ကိုကရတာတိုင်းကိုပြောရမရဘူးလားပါပါပါဒီမိတ္တန်ကမကြည့်တဲ့စီပြောလို့လည်းမရခတဲ့လို့အာမခံလာမရောက်ပါဘူးလားပေါ်ဒီပေါ်စားတော့ဒီစကားမပြောပါဘူးလေနော်ဒီအရာကြောင့်လို့တိခိုင်းပြီးမရောက်ရင်လှုပ်ကြည့်ရဆိုတော့ဘာဖြစ်လို့လဲတိမခံနိုင်ဘူးဝိညာဉ်တက်လာတော့ဘာနဲ့လှုပ်ကြည့်တဲ့မခံတိမခံနိုင်တော့တိခံနိုင်ရလားတိမခံနိုင်တော့ဘာဖြစ်လဲဒေါသဒေါသတဏ္ဍာရှင်ရဲ့ဒီမှာရောက်တော့ပြရရပါမလားဒီခိုင်ရရောက်လေနေမရောက်ချိန်မှာတော့ရမလဲလွတ်ပြည့်နေတော့နေမရောက်ပါခါအဲ့တော့တော့ဘောပါပြီဟောပြီနော်အဲ့တော့ဝိမာန်ရှင်ပြန်လေးတော့ကြွားရောက်နေရတာကြရဲ့ပြိတ္တောဘုရောတို့ဒီအပမနိနာဒီခန္ဓာသတ်ဝဲ၌ဒုက္ခဝေဒနာတဏှာချုပ်ကြောင်းမဲ့ပြီဖြစ်ပါကြည်ရန်ကိုအာမဘောနဲ့သိသိကြည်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 နိုင်အာရုံနိုင်ရခြင်းရောအာဒီငရတ္တဒိဋ္ဌိမြတ်ဆုံးရလွေရောက်လွေမြတ်မောပြည်နယ်၌ရပါသည်ဘုံသတိ